จะไม่ดีจะสิเล่นนี่ล่ะเว้ยจ้ะไม่ดีจิ้มโมไปลงเนี่ยแหละหมดอ่ะไอ้ตัวสามารถเนี่ยแค่มีแต่ละสั่นยืนนี่แหละจะไม่อยากจะเปลี่ยวดีดีอ่ะอ้ายได้ก็เปลี่ยวมาบาเว้ยตลอดสิรู้สึกจะยีท่าล่ะบามาแท้ไล่ได้ใหญ่ไล่ได้สรุปแล้วเลยลงมาเนาะน่ะไอ้ลูกမျိုးหลูก็ไปไล่ได้กันไล่ได้เลยสรุปแล้วเลยลงมาเลยจะมาดูแต่แกก็กามบงอ่ะอนิเน่มาลูกก็เปลี่ยวมาบาเนี่ยกามบงนี่ย้ายได้ก็เปลี่ยวมาติชิชุหลูนี่ยောက်จ้ะวะยောက်นี่เหมือนโลเลยเว้ยกูยောက်นี่ดาวกูอ่ะทิ้งจ้าတော့นี่เลยจ้ะเนาะဥပါရုကဲဆရာကြီးဦးရအောင်ရက်တော့လိုက်ပါစေ။ရက်တမားဆိုတာကြီးอ่ะဦးရအောင်မထင်ရှားတော့ဘူးခင်ဗျာ။ကဲဆရာဦးရအောင်ဘယ်တော့ကောင်းခဲ့တာတွေဘာလုပ်တာတွေဘယ်ကြောင်းဆရာလုပ်ခဲ့တာတွေဘယ်ဒီဆေးဆရာလုပ်ခဲ့တာတွေအရက်တာမူးလားမူးတာလေးကတဏှာကြီးလောက်တာမူးလိုက်။အာဆရာဦးရအောင်ရက်တမားထင်ရှားသွားပြီနော်။တတ္တဖြစ်နေတာ။အဲတတ္တကတကယ်ဖြစ်သွားတာ။အဲဖြစ်သွားတဲ့တတ္တကိုသူတို့ကသူတို့အဖတ်မထဲတာကိုဖြစ်နေတယ်ကြာ။ဟိုခွေးကောင်နေတို့နွားကောင်နေတို့တာလေ။ตักกะกองนี่ขึ้นเลยคือว่าพัดเสียล่ะมะล่ะแต่ตะเกลือล่ะปู่เหยโดนอ่ะไปสุล่ะปู่เหยโดนไม่รู้ดอกเนาะเอ้อล่ะปู่เหยโดนဆိုတဲ့လူကတောက်ကွယ်อ่ะဖြစ်ပါပြီไปสุတယ်ဆိုတဲ့အဖြစ်ကကာปู่เหยโดนကြီးလိုက်တယ်อ่ะไปสุดูဆိုတာဖြစ်သွားပြီမဟုတ်လားဒီကဘာဖြစ်လဲแต่တကယ်ไปသားဖြစ်သွားပြီဆိုတော့ဒါတကယ်တော့ထင်ရှားသွားတာမဟုတ်လားတော့ไอ้ထင်ရှားတဲ့အရာကိုအကောင်ဖြစ်နေကြတော့မခံရဒါပါတော့ဒိဋ္ဌာကောင်းလားဒါပါတော့နတ်ကောင်လားဒါပါတော့လူကောင်လားမဖမ်းရဘူးရနော်အဲ့ဒီအကောင်ကမဖမ်းတာမဖမ်းတာထင်ရှားတယ်ရနော်အဲ့ဒီထင်ရှားရဲ့လားနဲ့ဒီထင်ရှားတဲ့ဟာကိုဖမ်းပြီးတော့မကြည့်ကြတာတော့တော့ကိုယ်ကပြောမှာပါနော်လူတွေတာမန်ကတော့ကြည့်ကြပါလေနော်အတူရတမဆိုရင်ရတမလောက်ပဲအဲတကယ်ကြည့်ကြနော်လူကကြည့်ကြတယ်နော်သူပတိစိတ်နဲ့ဆိုရင်သူပတိတမသူတရားသွားထိုင်နေတယ်ဆိုလို့ချင်းသူတရားတမအာသူ့ကိုသွားတော့နေစေဥုတ်တဲ့တကယ်ထင်ရှားလာတဲ့ဟာကိုသူကတော့အသေးသေးချာချာသိတယ်ပြောကြပါလို့သိပေမဲ့အဲ့ဒါကိုတရားဝင်ဝင်သိမှမဖြစ်ရတော့တရားဝင်သိမှမဖြစ်တကယ်တိုင်းတော့ဩဒါတတဝါပါလားဒါတတပါလားတကယ်ထင်ရှားနေတဲ့ဖြစ်ရကိုတတဝါလို့ခေါ်ရတယ်တဲ့တိုင်းတော့လူမှာတတဝါတွေရခြင်းအမြဲပြောင်းလဲနေတာပါလားဒါသိရမှာပေါ့ဗျာတော့ဟိုရက်ထဲမှာရှိတယ်မလားထက်ကနေတဲ့လူထက်ကမှာထက်ကနေရနေပြီးတော့ပြန်သွားလို့ပြီးဆိုသူပြန်သမားဖြစ်သွားလို့ပြန်သွားလို့ရနေပြီးတော့လက်သမားပဲပါသွားလို့ဆိုလည်းသူလက်သမားလုပ်ပြီးဆိုလက်သမားဖြစ်သွားပြီပြောလို့သူပြောင်းနေတာဘဝတွေတော့အဲ့ဒီတည်းကနေပြီးတော့သူကတည်းကကားနောက်ကနေစပယ်ယာလိုက်နေပြီးသူကားစပယ်ယာအဲ့ဒီကားကိုယ်တိုင်တောင်ပေါင်းနေပြီးဆိုသူကားဆရာကားဆရာပါဖြစ်ပြီးမော်လာတာပြောလို့ဘဝတွေအင်းမပြောင်းဒီကောင်တာစိတ်ထဲကနေထင်ပြီးခေါ်ညာမဟုတ်ဘူးနော်တကယ်သူထင်ရှားနေတဲ့ဟာကိုမှတ်မှတ်ပြီးတကလားကိုကနေပြီးတော့ခေါ်ပြရတာနော်ကိုစိတ်ကနေလုံးချင်လို့မလို့ကာရခေါ်ပြအောင်လုပ်နေရမှာမဟုတ်ဘူးနော်သူရှိတဲ့ဟာရဲ့အမှုဖြစ်နေကိုကိုလိုက်ခေါ်ပြနေရတာအဲ့တော့အဲ့လိုထင်ရှားတဲ့ဖြစ်ရတရားထင်ရှားတဲ့လုပ်ရတရားလူမှတကယ်ကိုရှိနေပါလေရဲ့နဲ့အဲ့ဒါတွေကိုအတိမတ်ကြည့်ကြည့်ရအဲ့ဒါတွေကလည်းပဲလူကို꽌သွားတယ်နော်အမေမွေးပေးလိုက်တဲ့လူလေးကိုသူရာကားဒရိုက်ဘာလုပ်နေပြီဆိုရယ်ကားဒရိုက်ဘာလို့ပဲတိတော့တာတော့အကျန်တာမတိတော့ဘူးလို့ပြောကြတယ်တော့သူကသူများစီစီခိုးသားနေပြီလို့ဆိုရင်တော့တခိုးပဲတိတော့တာတော့ကျန်တဲ့ဟာတွေသူမတိတော့ဘူးတော့အတခိုးပဲချွန်ထက်ပြီးကြလားလူတွေတိတိကြတာတော့အဲ့တော့သူရာကတော့အော်ဒီဖြစ်တည်းဟာအကောင်းတွေပါလားတတ္တဝါတွေပါလားဒီတတ္တဝါတွေကိုသူကနေပြီးတော့ကြည့်ရမယ်လက္ခဏာကြည့်ရမယ်ဒီတတ္တဝါတွေရဲ့လက္ခဏာဘာဖြစ်လဲဒရိုက်ဘာကောင်းတယ်လားကြည့်ကြတာကောင်းသလားသခိုးကကောင်းသလားဟုတ်တော့အဲ့တော့ပြည့်စည်တယ်ဆိုတဲ့အကောင်းနေရာဒါလေအဲအဲ့လိုမျိုးလို့သူ့လက္ခဏာကိုသူကကြည့်ကြတယ်တကယ်တော့ဒီလိုမျိုးကိုယ့်ပေါ်မှာလာပြီးထင်ရှားထင်ရှားနေတဲ့တတ္တဝါတွေပေါ့နော်ဒီတတ္တဝါတွေဟာဒါအကောင်းနေမဟုတ်ဘူးလို့ဆိုတာဒါကျွတ်တို့ပြောအောင်ပါကျွတ်တို့ပကတိလူရဲ့သစ္စာနဲ့မြင်ပြီးကြလားထုတ်ရှားနေတဲ့ထုတ်ရှားမှုကတော့ဒါလူပဲလေတော့အမေမွေးပြလိုက်တဲ့လူပဲကเออไอ้หลูที่ไอ้หลูตาแกเนี่ยตัดเลยตีใหญ่เลยสว่าไม่ใช่เนี่ยไอ้โหสายเนี่ยนี้ตัดตัดนี้อยู่อ่ะนี้ปกละโอ้แต่ว่าไอ้ห่าโหไม่กောက်ได้เลยเนี่ยโอเคได้นะไปกောက်ไล่อ่ะไอ้ห่าก็ยุคนั้นโหยุคนั้นโหพยักกောက်ไล่แล้วหลูยောက်ว่ะมีติดแท้ไปไล่ตาตะแกไอ้ห่าโทษว่ะเนี่ยไล่กวยโอเคสมณทิศาเนี่ยอริยทิศาเนี่ยเนี่ยควบเข้าตาไล่โอเคปรมัตถทิศาโหตะแกที่นี่ได้อริยทิศาเลยသမထသစ္စာအကောင်းနဲ့အပြင်းဆွဲဆွတ်လို့ပြလိုက်တာဆွတ်တာ
အစွန်းတုတ်တဲ့အတွက်ပေါ်လို့ရတာဒုက္ခဒိသာကောက်ဆိုပရမတ်ဒီကောက်သမုဒိယဒိသာကောက်ဆိုလည်းပရမတ်ဒီကောက်အခြေကောက်ကြည့်လို့လေအနိစ္စတော့သူကောက်လို့သမမတရားရတတုတ်တုတ်တုတ်ရမှာတကယ်ဒုက္ခကိုပြအောင်ကောက်ပါဆိုတော့ကောက်ရတယ်အာတော့ကောက်တယ်ကောက်ရင်းနဲ့ဒုက္ခမကောက်ဘဲနဲ့ကိုဆန်းလာအောင်ဆွတ်နေတယ်ဒုက္ခအောင်ဆွတ်နေတယ်ဟုတ်တယ်တကယ်တော့ဒုက္ခမထွက်ဘူးဒုက္ခအောင်ဆွတ်နေတယ်အဲမလို့ကျင်တာတွေဖြစ်တဲ့အခါကြပါပဲသူတို့ကဒုက္ခဆွတ်တယ်အဲ့လိုဆိုတော့တော်တော်ကိုသူတို့ဒီပရမတ္ထသစ္စာလိုင်းကိုဝင်သွားခံရတော့သူတို့အရိယသစ္စာတက်တော့သုံးလုံးနှစ်ရောက်တာပါဗျာဒါပေမဲ့လည်းဒီအရိယသစ္စာတွေကနေရာကြီးနေရာပဲဗျာဒီလေဒီမုစလင်ပဲဖြစ်ဖြစ်ခရစ်ယာန်ပဲဖြစ်ဖြစ်ဟိန္ဒူပဲဖြစ်ဖြစ်ပါတော့တကယ်နေရာယူတာကအရိယသစ္စာတွေပဲနေရာယူတာပဲဘာလို့လဲဆိုတော့လူတိုင်းကတာမာအဖြစ်တော့ကာမနဲ့နေကြတာပေါ့နေကြတော့ဒါသမုဒိသစ္စာနဲ့နေကြတာလို့ပြောကြပါတော့သမုဒိသစ္စာကိုအဖို့တန်တယ်ဆိုပြီးတော့တက္ကသိုလ်ကြီးကိုခွင့်ပြုလုပ်လို့ရတယ်ပရမတ္ထသစ္စာကိုအဖို့တန်တယ်ဆိုပြီးတော့ဘုရားကျောင်းကိုထောက်ပြီးနေကြမယ်တော့ဒါတော့ဘုရားကျောင်းနဲ့တက္ကသိုလ်ကျောင်းကဘယ်သူမှများတော့မမေးရင်ဆရာကြောင့်ကောများမှာတော့အဲ့လိုဖြစ်နေတာပါဗျာတကယ်တမ်းကတော့ဆရာကြောင့်မများတဲ့တဲ့ကတူကြောင်းပဲများတယ်လို့ပြောတာပါဒီထက်တော့အရိယတစ္ဆာစီကိုရောက်လို့ရှိရင်ဒါဆရာကြောင့်ဟာပြောမစစ်တော့အာတော်ယူကြည့်ဖို့ရံအတွက်ပဲလို့ပြောအောင်လို့ရှိတယ်ဗျာအာတော်ယူကြည့်ဖို့ရံအတွက်ဆိုတာသူဘာတော်တွေယူကြည့်မှာတော့လို့ပြောတော့ဘာဝါတော်တွေတော့ယူကြည့်မှာတော့သိထားတော်တွေတော့ယူကြည့်မှာတော့အဲ့လိုမျိုးဆိုရုပ်ကြီးဖို့ရည်ပဲလို့ပြောကြတယ်။ဟုတ်ဟုတ်တက္ကသိုလ်ကျောင်းတွေကသင်ပေးနေရတဲ့ပညာရတာကအတော်ယူရှိဖို့မဟုတ်ဘူးလို့ပြောရပါဗျာ။ဒါဖြစ်လို့ဆိုရင်တော့ဓာတုဝေဒသင်ပေးတဲ့သင်လည်းပဲဒီဓာတုဝေဒဟာငါ့ကိုမိုးပေါ်ပြန်အောင်လုပ်ပေးနိုင်တဲ့ဓာတ်ထိုးဒီကမျိုးဖြစ်တယ်လို့ဆိုတာမျိုးသူမထင်ဘူးလေ။ဒီမှာယူဘဝေဒသင်ပေးနေတဲ့သူကလည်းပဲဒီယူဘဝေဒဟာငါ့ကိုအသက်တွေကိုရာထောင်ကြည့်ပြီးဖြေဖို့ရတဲ့ဖြစ်စီလို့ဖြစ်စီဖို့လို့သူအဲ့လိုမျိုးလို့ကနာမဆွဲဘူးနော်အဲယူပဝိဒါစင်လဲယူပရဲ့တဲ့ပုံကြောင်းပုံဓာတုဝိဒါစင်လဲဓာတုရဲ့တဲ့ပုံကြောင်းပုံကိုသူသိပြီးတာလားလောကရဲ့အဟုတ်မှန်အနေထားကိုသူသိရဖို့ပဲလောက်တာပြောသူကမှယူကြည့်ဖို့အတွက်အဖြစ်ရှိဘူးလို့ပြောအောင်နော်အဲဒီတဲ့စိတ်ကူးရင်တော့နောက်တစ်ပိုင်းပေါ့နော်စိတ်ကပါတော့လို့တော့စိတ်ကပါတော့ရင်နောက်တစ်ပိုင်းပေါ့စိတ်ကကတော့သူ့ရဲ့ကြည်ပွားမှုစီးပွားမှုကိုလုပ်တဲ့အခါမှာဒီဓာတုတွေယူပတွေကိုရှင်းနှင်းခုံလုပ်ပြီးတာလားစိတ်သဘောထားပြီးတင်ကြနေတော့ကိကူရတာပါတော့မှာပေါ့စိတ်ကြတာပါတော့မှာပေါ့အဲ့ဒါလို့မဟုတ်ရင်တော့ဒီပညာရဟာတိတိတိအပ်တဲ့ပညာရပဲဖြစ်တယ်လို့ပြောရမှာညာတော့ဒါစိတ်ကူရမပါဘူးပေါ့အဲ့ဒါလိုမျိုးလို့ဖြစ်တဲ့အတွက်သူဖြစ်တာဘာဖြစ်မှာမဟုတ်ဘူးလို့ပြောတယ်ယူစီမှာမဟုတ်ဘူးလို့ပြောဒီအတော်ကြီးကိုကြည့်ရတဲ့ဆက်လင်းလို့တော့တော်တော်များများချက်ချက်ပြီးတော့လဲကြည့်ကြကြမှာလို့ပြောရမှာညာချက်ချက်ပြီးကြည့်လို့လူရဲ့လူမှုလုပ်ငန်းတွေအဖြစ်လူတွေတတုံးနဲ့တို့ဆက်ဆက်ရတဲ့ဆက်ဆက်ရေးတွေဘာသာရေးတွေရဲ့ဆက်ဆက်ရေးတွေပါတယ်။ယူစီမှုနဲ့မလွတ်အောင်ကြည့်တာကိုကြည့်ရလို့ရှိရင်။အော်ဒီယူစီမှုကနေတို့ဘယ်လိုဆောင်ရမှာလဲ။ယူစီမှုလွတ်အောင်ပါတော့။အဲဘယ်လိုလွတ်အောင်လုပ်ကြရမှာလဲပေါ့။အဲ့ဒါကိုကျွတ်ကနေပြီးတော့သိထင်ပြီးသလားခလန်းတစ်ခုဖောက်နိုင်အောင်ပေါ့ဗျာ။ဥမာဒါဥရအောင်တို့မျိုးစုံတို့အိတ်ထောင်ပြုတ်တယ်။ယူစီကလားပေါ့။အတော်ယူစီကလားပေါ့။သတ္တမီတွေမွေးဖွားတယ်။အာတော်ယူကြည့်ရလားပေါ့။ဒီကားကတော့လားကိုလုံးအနေနဲ့ကွာအဲ့ဒါကတော့တန်ငနေပဲလို့ဒီလိုမျိုးလို့ပြောမှာနော်။တကယ်တော့ဒါအိတ်ထောင်မပြူရတော့ဘူးလား။သတ္တမီလည်းမမွေးဖွားတော့ဘူးလား။ဒါမယုံကြည်ကြဘူးဆိုရင်ပေါ့ဗျာနော်။သူတို့သိတော့ဒီလိုမယုံကြည်ဘူးလို့ဆိုတဲ့အာတော်ကိုပယ်တယ်လို့ဆိုတဲ့သမှုရိယပယ်တာကလူမျိုးပြုတ်ဖို့တောင်ဖြစ်ပြီလေဟုတ်မလို့ပြောရလိမ့်မယ်နော်။လူမျိုးပြုတ်ဖို့တော့ကျုပ်တို့ဗျာနေနေမှမမျောနဲ့မှသိကြလို့ရဟုတ်တော့ကံတရားကလူတွေကမျိုးပြုတ်စီတော့ဆိုပြီးတော့မရွယ်မှာသိကြလို့ရအဲ့တော့သူတရားကလည်းလူမျိုးပြုတ်ဖို့ကြီးကိုလည်းပဲနေနေမှမသိပါမှာသိကြလို့ရအဲ့လိုမျိုးလိုဖြစ်တဲ့အတွက်သူတရားရဲ့ပင်မသမှုရိယပြစ်မှတ်နေတယ်ဆိုလို့ရှင်တော့အာတော်တွေကိုဖြတ်ကြဖို့တော့အဲ့အာတော်တွေကိုဖြတ်လိုက်လို့လူမျိုးပြုတ်မှာဆိုရင်တော့ဘယ်အာတော်ဖြတ်ခိုင်းမှာမလဲပေါ့အဲ့လိုဆိုတော့လူမျိုးပြုတ်တဲ့လုပ်ငန်းဟာအာတော်ဖြတ်တဲ့လုပ်ငန်းမဟုတ်ဘူးပြရမယ်အဲ့တော့မိမယူရယ်မယူတတ်လို့ကိုယ့်ရဲ့ယူကြည့်မှုနဲ့ယူရင်တော့ယူကြည့်မှာပေါ့ဗျာနော်မယူလို့ယူကြည့်တာမဟုတ်ဘူးလို့ပြောရမှာပေါ့ကဲယူပြီးမိမရပြီကိုမိမဆိုပြီးတော့လဲကိုကလည်းပဲဒါကြည့်ကြည့်ကြည့်နေတယ်ပေါင်းရောင်းပြီးတော့ဆက်ဆံနေပြီကဲဒါယူကြည့်နေတာလားအဲ့တကယ်လို့ဒါကိုကနေပြီးတော့စိတ်တရမပါပဲနဲ့ဒါဟ
กวนนี่ก็ชิดเข็มบ้องเต็มเลยทีนั้นอยู่ที่ละผู้ผู้เพียงเนาะไอ้ตาตะมี้นี่มวยคว้าได้ปิ๊ดๆซ้องชอกได้ไอ้ดาแล้วแม้ดีใจมั้ยตาตะมี้มวยคว้าปิ๊ดๆซ้องชอกน่ะไม่รู้เองไม่ขึ้นมาเลยไม่รู้เองปุ๊บออกมาเออแล้วรู้เองอ๋ออยู่ที่ละล่ะอยู่ที่ได้เสร็จแล้วเว้ยเตียรตัวนี่เป่มาบ่เนาะเออออငါတို့มาไอ้ทองนี่ด่าปิ๊ดเลยตาตะมี้นี่แล้วเว้ยด่าซ้องชอกได้ดาတော့อยู่ที่ล่ะดาว่าတော့อยู่ที่ล่ะโหลเจ๊ขาก็ตันกันแท้ไล่มาขึ้นมั้ยดาแรกอ่ะเบลูอณีทาမျိုးตาเลยอยู่ที่ล่ะขึ้นเบลูอณีทาမျိုးสิอยู่ที่ล่ะบ่ถูกตะชาติชาติกูไอ้ทองตาเมียสุดแห่မျိုးโหลเนี่ยไม่กะเว้ยเนี่ยซีวาซีวาไผ่ดิชวยดิเนี่ยป้องนี่ยาวนี่เนี่ยดีใบนี่มาเลยเว้ยอยู่ที่จ่าดาดิดูแล้วแม้ไม่ติดได้อะไรอย่างใดแม้อยู่ที่เสียชื่อแต่ตอนแล้วอยู่ที่จ่าแล้วเนาะเอ้ดีลุยักก็อยู่ที่ล่ะบ่ถูกเว้ยဒီလိုရတဲ့မှာသူစိတ်ထားอยู่ကြည့်ရလို့ပြောတာပေါ့เนาะအဲ့တော့သူစိတ်ထားอยู่ကြည့်ရဆိုရင်ဟာဒီလိုရတဲ့ကိုတို့ပြရမှာမဟုတ်ဘူးဟာတို့ရဲ့อยู่ကြည့်တဲ့စိတ်ဓာတ်တွေကိုတို့ပြရမှာလို့ထုတ်ပြတာလားတို့တို့ဒီအာတော်อยู่ကြည့်မှုကလည်းပဲလူတိုင်းဖြစ်နေတာဆိုတော့လူတိုင်းဖြစ်တော့လည်းပဲလူတိုင်းနှင်နာပါလေတော့လူတိုင်းနှင်နာတော့လည်းပဲအဲ့နှင်နာတဲ့လူတိုင်းထဲမှာလည်းပဲကိုယ်လည်းရောနေရတာဆိုတော့ကိုယ်လည်းနှင်နာပါလေလို့ပြောတာတော့အစွန်ကြီးနှစ်ပါးရဲ့အမှုရောတာမဖြစ်ပေါ်ပါဘူးဟုတ်တယ်ဗျာဒီအမှုယောဂမဖြစ်ဖို့ပဲအဲ့တော့အခုကဒီခေတ်ကတော့ပို့ထင်ကြပါလေဆက်စိန်တော်ပြူတာနဲ့ဒီအတော်ကယူကြည့်တာဟာတချို့အိမ်တော်မပြူဘူးဟုတ်ကဲ့ယူကြည့်ခြင်းမကယူကြည့်တာအာယူကြည့်ရင်ယူရတာဆိုတော့ဟုတ်ပါတယ်လေဓမ္မကိုဟုတ်ပါတယ်အခုဒီဒီအရဲ့ကဘာမှာကိုတော့ပြတ်လည်သွားပြီးတော့ကဘာဒီဆရာယုံနေမှာအဲ့တော့မထုတ်ခင်းနဲ့နေသားရဲ့အပြင်းကြီးကြီးရပြီဟုတ်ကဲ့ညာတော့နေဟုတ်ပါပါဒါကြည့်လို့ရှိရင်ဒါဒီအဲ့တော့လည်းမဟုတ်ပဲနဲ့ယူနေရအောင်ပါဟုတ်ပါတယ်ဗျာတကယ်တော့တို့ကလည်းပဲသဘောတရားတရားရနဲ့ဆန့်ကျင်ပြတာဘုရားဟုတ်ကဲ့ပါဆန့်ကျင်ပြတာမျိုးဆိုတော့တို့လည်းဘုရားကျောင်းကိုတော့ဆန့်ကျင်ပြတာလေဘယ်လိုတို့ကဘုရားမှလက်ထပ်မပေးရင်အတိအမှတ်မပြုရင်ဒါလင်မယားမပြရမယ့်ပုံမလားခရိယာအနေနဲ့ဆိုလို့ပြန်အဲ့လိုဆိုတော့လည်းခရိယာမှမကအောင်တော့မိုးစီလင်းနဲ့အိုက်တယ်နော်ဆိုတော့တို့ကဘုရားပါနေတာဆိုတော့ဒီဘုရားကိုတို့ညင်းကျင်ဒီဘုရားကိုညင်းကျင်တော့နေတယ်ကွာအတူတူနေတယ်ดาลเลยไม่หมอบล่ะบ่นะคือโบมามาซินတော့ปะโซตั้นเต็นอะจินเลยไม่อ่ะสุบิ๊ดทุ้งตะลิขี้เก๋บูราออกมามีดีดีล่ะคือโบมาก็တော့ไอ้ตัวโหลเวตุเกราแล้วเลยไม่อ่ะเว้ยเนาะดาลเลยไม่อ่ะเว้ยบ่รู้ซินတော့อะชิ9ไอ้อนาค9ไอ้ก็นี่ปิ๊ดตรุโหลเลยไม่อ่ะโหลอติมัดปิ๊ดท่าราซินเนาะตรุอ่ะบดุดีมาเล็ดทัดทัดไม่ทัดทัดเวเล็ดชิ้นทัดตาเลยหมอบเว้ยเนี่ยสกาပြောสู่ราดิบาดิเราติติไม่ติติอะชิ9ไอ้อนาค9ไอ้บ่เนาะ9ไอ้กาง9ไอ้ก็นี่ปิ๊ดกะล่ะဒီမှာပြရတဲ့ဒါတို့လင်မယားပါပဲเนาะအဲဒီလိုမျိုးလို့လင်မယားလို့နေနေတာမျိုးကိုဘုရားသခင်ဒီမှာတို့လက်မထပ်တယ်အတွက်တို့တော့လက်မထပ်တယ်သူလည်းပဲတူခဲ့တာလို့တော့ပြောရတာပေါ့เนาะတကယ်တော့ဒါတွေဟာရှိတဲ့ရှိအပ်တဲ့အလျောက်တိုင်းရှိတာလေလို့ဒါပြောရမှာပါပဲအဲဒီလိုမျိုးလို့ရှိတဲ့အတွက်ကတော့ကိုယ်ကစိတ်မထားတတ်ရင်တော့อยู่ရှိမှာပဲကိုယ်ကစိတ်ထားတတ်ရင်တော့ဘယ်လောက်ပဲနင်းနေစိုးနေနဲ့တခါတည်းပွဲကြီးလမ်းကြီးတွေနဲ့ခဏခဏနာလက်ထပ်ထားတာသာတုတာအတော်อยู่ရှိတာကိုပိတ်ပင်တတ်တဲ့စိတ်ဓာတ်ရှိတယ်ဆိုတော့ဒီလူကြီးမှမဟုတ်ဘူးလို့ပြောအောင်ပါနော်အဲ့ဒါကျွတ်လို့နော်လောကကြီးထဲမှာကျွတ်လို့လက်ခံတာကတဝက်လက်ခံတဝက်လက်ပခံလို့ဖြစ်ဖြစ်နေတယ်ဗျာအကုန်လုံးကလည်းနော်ဆိုကြပါစို့လူတလေထုံးဆံရအိမ်ထောင်နေပြုကြတာသားသမီးတွေမွေးဖွားကြတာជីវ័តជីវ័តဆက်ကြတာလေသူကလက်ခံနေရတော့ရိုးရတရားကလက်မခံဘူးနော်ជីវ័តရလည်းမလုံးဝဖြစ်လို့တာတပိုင်းကလုံးနေရတာជីវ័តရလုံးတာကိုမင်းတရားကလက်ခံရလားလက်မခံဘူးလို့သူပြောမှနော်ကဲအိမ်တော်ဒီသားများတွေမင်းမွေးယူနေတာရောမင်းတရားလက်ခံရလားလို့ဆိုလို့ချင်းအာငါမလို့ပဲမနေနိုင်လို့တော့ကွာလက်ခံနေရတာငါတရားလုံးခံမှုလို့ပြောမှာတော့သူတို့တရားလက်ခံတာတခါဦးဆောင်ရင်ကိုသိပြည့်စုံသားများရဲ့အတူမရဘူးသာမူကြီးတခုလို့ပြင်တာဟုတ်တယ်ဟုတ်တယ်ဒီလိုသာသာတယ်ဟုတ်တယ်အဲ့တော့ပြောမယ်ဆိုရင်သူတို့တရားကလက်ခံတဲ့ဟာလက်ခံဘူးလေလက်ခံတယ်နော်လက်မခံတဲ့ဟာကိုလက်မခံဘူးနော်သူတို့တရားကတော့အကုန်လုံးပယ်လိုက်တယ်လက်မခံဘူးနော်သူတို့ရဲ့လက်ခံနေသော်ကြီးဝကြီးဝလောက်တာလည်းလက်ခံတယ်အိမ်ထောင်သားမွေးလောက်တာလည်းလက်ခံတယ်လူကြီးကသူကြီးကြီးနဲ့အားလုံးဝတ်တာခင်တာစားတာတောက်တာတွေလည်းပဲသူကလက်ခံတော့လက်ခံတယ်လို့ပါလို့လက်မခံတာကပါတော့ဆိုတော့ယိုစီးရဲ့စိတ်ဓာတ်မျိုးရှိရဲ့အမြင်ပါနဲ့စားတာတောက်တာမျိုးဝတ်တာခင်တာမျိုးစားရည်များရည်နဲ့နေတာခင်တာမျိုးယိုစီးရဲ့စိတ်ဓာတ်နဲ့ဆိုရင်ယိုလက်မခံဘူးဟုတ်ပါလားလွတ်နေရပါဟုတ်တယ်ကျွတ်တော့ပြောနေတာပါဟုတ်တယ်ဟာကိုလေးရောလာလိုက်တယ်ကိုလေးရောပါလာလို့တာဟုတ်လားပေါ့အဲ့ဒီအမေအမေတရားရည်နာတဲ့ခါကျတော့ဒါတရားကြမ်းနဲ့သဒ္ဒနာတံပါးကိုတရားခေါ်ရလို့ပြောလို့ပြောပါလေ
သတ္တနာတမန်နဲ့ဘာဝနာတမန်ကိုပွားကြဖို့လည်းအရင်ပဲကြောင်းပါခုဒီဘက်မှာတော့တရားွက်တည်နေတရားကတရားဟောချက်ဒီမှာသူတို့ကအတုသေးကအရဝတရားကုန်မှုရှိအရဝတရားကုန်နေတာလည်းမိမိတူတူမဟုတ်သူလည်းမဟုတ်လောကကြီးအရဝတရားကုန်နေပြီလို့ဟောပါတယ်ဒီဟောချက်ကဒီမှာအဲ့အရဝကုန်မှုအတွက်ဟောချက်ကတော့ဒီလိုဆိုတာကံရဲ့ဝတ်ကဲသံတရာရဲ့တကယ်ဒုက္ခအစီအကိုပြီးတော့ဒါကျင့်ဝါဖို့အတွက်သာသာကြီးဆိုင်ရမှာရပါတယ်ဒါနဲ့ရှိရနေပြီးတော့လောကကြီးအတွက်ဆိုတော့အများနဲ့ပတ်သက်တဲ့အများနဲ့ဆက်ဆံရတဲ့အခါမှာဘာအတားအဆီးဖြစ်လဲဆိုပါရမီပါရမီဆက်ရတာအတားအဆီးတွေရပါတယ်ဒီပါရမီကပါရမီစေဘာပြန်ပြည့်တယ်ပါရမီစေဘာမကောင်းတာတစ်ခုမှမရှိဘူးပါရမီစေဘာကကောင်းတာဆိုဒီပါရမီကိုစက်လိုက်ကြလို့ဆိုတော့ဒါပြည့်စုံပြည့်စုံတဲ့ဓမ္မဝါဒရဲ့ဒီဘဝနောက်ဘဝတရားဒါကြီးဟိုလိုအားလိုက်ပြီးတော့အတားအဆီးကိုကြည့်ရတာ။ဒါဒီပါရမီဆိုတာဒီလိုတို့ရဲ့တရားရှင်ရဲ့တရားလည်းပါ။တကယ်ကိုသိနေကြတဲ့တရားလား။ဒါမို့နောက်ကြမှာသိနေကြတဲ့တရားလားလို့အဲဒီလိုကိုယ့်ရဲ့သူကကြည့်ရတယ်။ဒါကတော့ပါရမီဆိုတဲ့စကားကိုသူတို့ရဲ့အခုထေရဝါဒဗုဒ္ဓဘာသာထဲမှာတော့မိုးမွန်နေအောင်လေနော်။ဟုတ်ပါဘူး။ပါရမီရဲ့ပဋ္ဌာန်းချက်ကဟုတ်တယ်ဒီလိုမျိုးလုပ်ရတယ်ပဋ္ဌာန်းသက်ဆိုတာကမှအတုံးနဲ့ကောင်းနေအောင်ပဲပါရမီကတော့တော့ကိုပို့မှုမို့တုံးနေလို့ဆိုရတယ်ပြောလောက်ရှိတယ်ကောအဲပါရမီဆိုတဲ့စကားကတကယ်ပါဠိတော်ပါဠိရင်းနေမှာပေါ့နော်ဟုတ်တယ်ဆရာနေပြီးတော့ဟောခဲ့တဲ့ဓမ္မပေါ့နော်ဆရာဟောခဲ့တဲ့ဓမ္မတွေကတော့သုတ္တန်နေဖြစ်နေတယ်ဒီဝိယကရဏလို့ဆိုတဲ့သိကြချက်တွေရှင်းတယ်ဥဒါနာလို့ဆိုတာဒီဥဒိယဥဒကလို့ဆိုတာဒီသာသာဘုရားရဲ့တရားဟောခွက်ဒီပါနာအဲ့တရားဟောခွက်ပေါင်းများစွာတွေမှာတော့ပါရမီဆိုတဲ့စကားမရှိလားဆရာ။အဲ့ဒါပဲမလို့လည်းပဲပါရမီဆိုတဲ့စကားကဒီနေ့ဗုဒ္ဓဘာသာရဲ့ပသက်ချမှာလည်းပဲစိတ်ကိုပဲတခါတည်းခေစားနေတာဆိုတော့ဒီပါရမီဆိုတာဘာလဲ။ဟုတ်လားစိတ်ကြည့်ပေါ့ဗျာစိတ်ကြည့်ပေါ့ခေါင်းမထုတ်ကြနဲ့ဟောပါမယ်။ဒါကြောင့်ပါရမီဆိုတာကဒီအတ္တကထာဆရာတွေကနေတော့ဗျာမရှိတဲ့နောက်ည900ကျော်လောက်ကြာမှရေးခဲ့ကြတယ်အထက္ခဏာတွေပေါ့နော်ဆက်ပါမယ်အဲ့ဒီအထက္ခဏာတွေရဲ့ဖွင့်ချက်တွေနဲ့အဲ့ဒီအထက္ခဏာကိုတစ်ခါဆက်ဖွင့်တဲ့ဒီသာဆိုတဲ့ဒီပိုင်းနေကြတော့ပါရမီကတော့မူလဘောဖြစ်လာတယ်ဗျာမူလဘောဖြစ်လာတော့သူတို့ဘုရားဘာသာဆိုတာလည်းပဲပါဠိတော်ဆိုတာကိုကိုကိုယ်တိုင်ပါဠိတော်ကိုအ내တိပဲသင်ပြီးဖတ်နေတာဒီသာပါဠိတော်ကိုဒီနေ့ဖတ်နေကြရတယ်လို့ဆိုတော့မှလည်းအထက္ခဏာရဲ့ဖွင့်ချက်ပါဠိတော်ကဟုတ်ပါဘူး။ပါဠိတော်ထဲကစကားလုံးလေးတစ်လုံးကိုအထက္ခဏာနေပြီးတော့ဒီလိုလို့ခင်ထားလိုက်တယ်။သူတို့အခုနောက်ပါဠိတော်ဖတ်တဲ့သူကလည်းပဲအထက္ခဏာပြောတဲ့အတိုင်းအဲ့ဒီလိုလို့နားလည်ပြီးတော့ပဲအနေနဲ့ပြန်ခေါ်ဖတ်ကြတယ်။အဲ့လိုဆိုတော့အထက္ခဏာကပြောတဲ့ဟာရဲ့အဓိကသူတို့ဘုရားဘာသာတွေကသိလွန်မိုးသွားတယ်ဆိုတာတော့။အဲ့တော့အဲ့ဒီလိုလွန်မိုးသွားတာဘယ်လောက်ထိလွန်မိုးသွားတယ်လဲလို့ဆိုရင်ဒီနေ့ဘုရားဘာသာတွေရဲ့လောကအပေါ်မှာဘယ်လိုပြောပါလို့ဆိုရင်အထက္ခဏာပြောတဲ့အတိုင်းပဲတော့လေလို့ပြောအထက္ခဏာကတော့ဘယ်လိုထိပြောသွားလဲလို့ဆိုတဲ့အကြောင်းတော့ဒီဖျားဟာဟိုသူမိတာဆိုတဲ့ယတိဘဝပထမဆုံးဖျားစုပန်နေတာလို့စတယ်လို့အဲ့ဒီလိုများတော့သူတို့ဗုဒ္ဓဘာသာဝင်တိုင်းသနာလဲနေကြပြီနော်သူမိတာယတိလေးကဒီစံကရာဖျားစုပါအခါတဲ့တရားခင်းပြီးတကလားသူတောင်းစီလောက်တဲ့ပုံလေးကိုရုပ်ပုံတွေလည်းပဲအများပြတွေ့နေတယ်လို့သူတို့ရဲ့ခေါင်းကအုံတော့တွေမှာလည်းပဲသူတို့ဖျားအဲ့ဒီတော့ကစတာဆိုတာမျိုးပေါ့နော်တကယ်တော့ပါရမီလို့ဆိုတာဟာအဲ့လိုမျိုးလို့ဒီတိဗေဒရာဖျားရဲ့ဖြစ်ပါတခါလေလမ်းချင်းလုပ်ငန်းတွေလုပ်နေကြတဲ့ဆက်မှာသူ့အတွက်တဖို့လည်းပေးပါဆိုပြီးတော့သူကနေပြီးတော့ရတိလေးကနေလမ်းချင်းနေတယ်လမ်းချင်းလို့မပြီးခင်တည်းမှာဖျားကြွလာတဲ့ခါကျတော့သူ့ကိုယ်ပေါ်ကနေပဲချက်ပြီးတော့တကားလုပ်ပြီးတော့ထောက်သွားပါလို့ဆိုတယ်လို့သူလောက်တာဟာတော့ပြန်တကယ်သူ့အနေနဲ့စိတ်ကြီးမှုတစ်ခုလှုပ်လိုက်တာပေါ့ကောင်းမှုကုသိုလ်တစ်ခုလှုပ်လိုက်တာအဲဒါလိုလှုပ်လိုက်တာအောင်မှမိပြီးတော့သူမိတ္တဆိုတဲ့ဘုရားနဲ့ဒီဒီဝင်္ဂရဆိုတဲ့ဘုရားနဲ့ပြီးတော့အဲဒီသူမိတ္တဆိုတဲ့ရေလေးကိုအာမင်းကဒါနောက်ဘလောက်ကြာတဲ့အခါမှာဒါဂေါရမဆိုတဲ့ဘုရားဖြစ်နေပြီဖြစ်တယ်လို့ဒီမှာတော့ဂျာရီပေးတယ်လို့ဒီလိုမျိုးလို့ဟာမျိုးကိုသူတို့ဘုရားဘာသာဝင်တိုင်းယုံပြီးသွားတယ်အဲ့လိုမျိုးလိုယုံပြီးသွားနေပြီဆိုတော့ဒီလိုမျိုးလိုရှေးခါရှေးခါကဘုရားဖြစ်ဖို့သို့မဟုတ်တရားရဖို့ရံအတွက်
อาชีพการย่าเนี่ยดังนั้นอากงส่งหนึ่งบ่อนที่คุณอาเบลหรือรับผู้เลยสุรับผู้เลยแล้วงั้นเราด่าเลยไปด่าตู่เลยงานไงบ่อนเนาะแล้วบีกันเนี่ยตู่บีกันเนี่ยแล้วงั้นเราด่าเลยไปแล้วงานไงบ่อนไอ้แล้วงั้นเนี่ยตู่นี่แหละอาชีพการย่าเนี่ยแล้วงั้นนี่คือได้ด้วยอีอาชีพการย่าเนี่ยแล้วงั้นโอ้ปาลีโหลนี่ต้องได้แต่ก็รอบารมีด้วยต้องได้มาแล้วบารมีคือสึกาปรมัตถ์อีอยู่ที่จะย่าปรมัตถ์คืออาชีพการอีคือเราถ้าตู้เยปรมัตถ์เนี่ยทําออกมาแต่ถ้าเราคิดที่จะคิดไปเอริจิติอ่ะคิดเลยโหลจะยาวปรมัตถ์อีปารมีก็ปรมัตถ์อีโหปัดปรมีรู้สึกมาพอปรมีอ่ะนี่ก็เนาะอีอ่ะนี่ก็ไกลไปแล้วรู้สึกได้ครับแต่ว่าปารู้สึกว่าจะปาเลยปารมีรู้สึกว่าแล้วสุรุราก็อยู่ว่าปารมีสุรเสกะลงยอปารมีสุรเสกะลงยอสกะแน่กูยออยู่ว่าติได้จ้ะเอลุติเนี่ยจ้ะรอสรอ๋อธาตุเมธาดิเวงกระลักษณะกระเถระก็หมู่ปิปิสละอาการลึกขึ้นราไอ้ตัวမျိုးโหลสติลึกขึ้นโหลดูเพียงเบยคิดหลอกเบยกบ่าหลอกยောက်เนี่ยพยาขึ้นมาหลุแต่ดิเวงกระตอมาญาติไปหาได้ดูโหลตัวမျိုးโหลคือตัวติเนี่ยจ้ะล่ะเออไอ้ตรงอ่ะตะดาขึ้นเนี่ยอาการลงงานမျိုးဖြစ်တယ်ปารมีปารมีป่ะเนาะไอ้ปารมีอ่ะตู้มาရှိနေတာဖြစ်တယ်ဆိုတော့ခုကြတော့พยาขึ้นတယ်ဘုရားဖြစ်တာမှာဘုရားဖြစ်ရလောက်အောင်လုပ်ငန်းတွေအခြေခံထက်လက်ဖြစ်နေသူရှိခဲ့တယ်ဘို့အဲ့ဒီနောက်အဲ့ဒီနောက်ကျတော့လည်းပဲအဲ့ဒီလိုပဲဘုရားနွားဖြစ်လိုက်ဝတ်ဖြစ်လိုက်ဟုတ်တယ်မလားအမတ်ဖြစ်လိုက်သူရင်ဖြစ်လိုက်အဲ့ဒီလိုမျိုးတွေဖြစ်တိုင်းဖြစ်တိုင်းမှာလဲသူကအခြေခံကောင်းမှုတွေကိုလုပ်အခြေခံကောင်းမှုတွေလုပ်တယ်ဆိုတော့သူတစ်ခါတစ်ခါကျတော့ပညာတွေလုပ်တယ်တစ်ခါတစ်ခါကျတော့လည်းပဲဌာနတွေလုပ်တယ်တခါတခါသင်တိလာတွေလုပ်တယ်တခါတခါသူခံတီတွေလုပ်တယ်ဟုတ်တော့ကတခါတခါကျတော့မေတ္တာတွေလုပ်တယ်ဥပေက္ခာတွေလုပ်တယ်ပေါ့နော်အဲ့လိုမျိုးတွေလို့ပါရမီရဲ့အနက်တွေကိုလည်းပဲသူတို့ဘုရားရဲ့ဟိုသူမေတ္တာဘဝကနေပြီးတော့ဒီကောသမဘာအထီလောက်စัจ जा ပေါ့နော်လေးသိဉ္ဇေနဲ့ကဘာတသိန်းပေါ့နော်အဲ့လေးသိဉ္ဇေနဲ့ကဘာတသိန်းဆိုတာလည်းမရမဟုတ်တော့ကဘာကွာလဲတသိန်းနဲ့အဲ့ဒီကဘာတသိန်းရဲ့ဟိုရှိမှလေးသိဉ္ဇေရပါလေနော်အသိဉ္ဇေတစ်ခုတစ်ခုဆိုလို့ရှိရင်တုံညာတွေအများကြီးလို့ပြောရမှာပေါ့နော်အဲ့တော့အဲ့လိုမျိုးလို့အတင်းကျဲတော့မှာတင်းကျဲလည်းမကနှစ်တင်းကျဲလည်းမကသုံးတင်းကျဲလည်းမကလေးတင်းကျဲကြပါလေအဲ့လေးတင်းကျဲပြီးတဲ့အခါကျတော့တကဘာလားဆိုတကဘာလည်းမကဘူးတဲ့ကဘာပေါင်းကတသိန်းနဲ့တော့အဲ့တော့ပြောမစရင်ကဘာပေါင်းအတင်းကျဲဆိုတာလည်းအများကြီးအဲ့ဒီအတင်းကျဲဆိုတာတော့မှတစ်ခုမကဘူးလေးခုအတင်းကျဲရှိတယ်လို့အဲ့ဒီတည်းကလည်းတသိန်းမကဘူးတဲ့လေးသိန်းနဲ့တော့ဟောတဲ့လေးတင်းကျဲနဲ့ကဘာတသိန်းနဲ့တော့ဟောကဘာတသိန်းတော့အဲအဲ့လောက်ဒီဘဝတွေကျင်လဲလာတုန်းကဒီဒါနတွေကိုထပ်ထပ်လုပ်တယ်သီလတွေထပ်ထပ်လုပ်တယ်ပညာတွေရောနိခမတွေရောခန္တီတွေရောဥပ္ပခါတွေရောပမိတ္တာတွေရောကိုလုံးလုပ်တယ်လို့ပြောတယ်အဲ့တော့ပြောမစရင်ညွတ်တော့ပါရမီဆိုတဲ့စကားလုံးနဲ့ပြီးတယ်ပါရမီဆိုတဲ့စကားလုံးရဲ့စကားနဲ့ဖြစ်တဲ့ဒီထေပါတော့ပါရမီတယုတ်ပေါ့ဗျာအဲ့ဒါလည်းပြီးတယ်အဲ့ဒီပါရမီတယုတ်ရဲ့အ내အထဖြစ်တယ်တကယ်ဖြစ်ရတယ်လေသူတို့ကပြီးနေကြတယ်သူတို့ဘုရားဘာသာဝင်တွေကပြီးနေကြတယ်ပေါ့ပါရမီ7ပါးရဲ့ပါရမီ7ပါးရဲ့အဲတခုတိုင်းရဲ့စစ်ပုံပြပုံတွေလည်းပဲတယုတ်တွေတယုတ်တွေနဲ့ကိုထုတ်ပြပြီးတော့သူတို့ကပြီးနေကြတယ်အဲတော့ပြောမယ်ဆိုဒီပါရမီဆိုတဲ့စကားသူတို့ဘုရားဘာသာဖြစ်ရလို့ဆိုတာမျိုးอ่ะလုံးလုံးရရထင်ရတော့တာပေါ့အဲဒီလိုသာထင်ရမယ်တကယ်တရားဟောပါတယ်လို့ဆိုတဲ့ဓမ္မတွေလည်းပေါ့အဲဓမ္မတွေရဲ့မှာတော့ပါရမီဆိုတာပါဘူးပြောဒါပါရမီဆိုတာတကယ်ဘုရားဟောတဲ့ဓမ္မတွေထဲမှာငါဘုရားဘယ်တော့ကဘယ်လိုမျိုးလို့လုပ်ခဲ့ရဘူးတာဘယ်တော့ကဘယ်လိုမျိုးလို့ဒီလတွေကိုထောက်တည်ခဲ့ရဘူးတာဘယ်တော့ကဘယ်လိုမျိုးဒါနတွေပြုခဲ့ရဘူးတာလို့ဘုရားကဘုရားမဟုတ်ပြောဘူးဗျာဟောပြောရင်လည်းပဲကျုပ်တို့ဘုရားကတည်းကမျိုးပြောတဲ့သူဖြစ်ပါမှာပေါ့နော်ဘာလို့လို့လို့ဆိုရင်တော့ကျေးဘဝနောက်ဘဝဖြစ်တယ်လို့ယောက်ျားဘုရားအယူကယူလူလားလို့မေးတော့သူမယူဘူးလို့သူပြောတာပါမယူဘူးလို့ယူတူလားဆိုတော့လည်းမယူဘူးလို့ပြောရင်လည်းဈေးဝနာဘဝဖြစ်တာတွေကိုမယူဘူးလို့ပြောတယ်လို့ပြောပြီးတော့ငါအရင်တော့ဘဝတွေတုန်းကဘယ်လိုဒါနတွေလုပ်ခဲ့တာဒီလတွေဖောက်တည်ခဲ့တာလို့ပြောတယ်လို့ဆိုတော့သူစကားနှစ်မျိုးပြောသူဖြစ်တော့မှာပေါ့နော်တကယ်တော့စကားနှစ်မျိုးပြောသူလည်းပဲသူတို့ဗျာမဖြစ်တတ်တာမဖြစ်ရဘူးမဖြစ်တယ်လို့ငါအရင်တော့ဘယ်လိုမျိုးလို့ကောင်းမှုတွေကိုပြုခဲ့ဘူးတယ်ဒါနတွေဒီလတွေကိုဖောက်တည်ခဲ့ဘူးတယ်အဲပွားများခဲ့ဘူးတယ်လို့ဆိုတာလည်းတကယ်သူမပြောခဲ့ဘူးသူပြောတာပြောခဲ့ပြီမလို့လည်းပဲကျုပ်တို့ဒီကနေ့ဗုဒ္ဓဘာသာကြတော့အခင်ဗျားတို့သိတဲ့အတိုင်းပဲကျုပ်တို့ဆိုတာဟာအစမတင်ဘဝတွေကနေလာခဲ့တာလို့
จตุอคันอยู่ปี้ตัวนี่จ้ะแต่ถ้าจตุที่อ่ะนี่เตปี้แล้วเว้ยนิพพานสุดาก็ไม่อยากได้ด้วยทีละต้องไม่เห็นปี้ตัวจ้ะออกมาหลุเลยเว้ยคันอยู่ปี้ตัวจ้ะตะพุทธะก็ละหมายดิคันจักก็ไม่คิดถูกลูกก็ไม่คิดออกไอ้ลูกคันจักคันอยู่ท่าได้ตูนี่คิดกูยောက်ล่ะในคันจ้ะเหรอเตียชีพว่านอกว่าผิดเลยไม่ผิดกูไม่อยู่หูลูกบอกได้หาวจ่อตาดิจ่อตาพี่รอเตียชีโกไดตองมาชีพว่าดิคิดแค่เด้อ๋อเอลลูมิโออยู่ๆจะไปยောက်ตาจับอยู่จะจับตัวเนาะเออดีอยู่ซะอ่ะเบิกละได้อยู่ซะแหละดีปารมีพระอยู่ซะอ่ะเบิกละได้อยู่ซะแหละโหติดอยู่ไล่ได้ขาจ้ะเนาะดีมหาธพุทธบาลาขอมาบ่เนี่ยญาไว้พุทธบาลาเนาะญาไว้พุทธบาลาဖြစ်တယ်ဒီရှင်อัตตโกฏาတို့ရှင်นาคิสุนาတို့ရှင်อัตติงกะတို့ပေါ့เนาะไอ้ปุคคุริเนี่ยนองๆๆๆแท้ๆนี่จ้ะเนาะขาจ้ะเนาะตรุยี้จ้ะได้ตาริแล้วมาปารมีสวยตาริดอปานี่จ้ะปารมีอ่ะเทบ้าเลยรู้တော့ติติจักจังไม่ถูกอย่างแต่ชุเนี่ยริมาเทบ้าเนี่ยไม่รู้แต่ชุเนี่ยจ้ะတော့เทบ้าเนี่ยตอนเนเน่ปูล่ะได้อ่ะครับปารมีปอกอ่ะไอ้တော့เลยเว้ยชุโรพุทธบาลาเลยเว้ยย่อๆน้อๆหลุပြောออกมาป่ะย่อๆน้อๆဆိုတော့ปฐมဆုံးอ่ะพุทธะရဲ့อายุถะဖြစ်တယ်อริยติสสะอายุถะเนี่ยပြီးတော့ကြောင်းပါတယ်ใช่พุทธะရဲ့อายุถะဖြစ်တယ်อริยติสสะเนี่ยပြီးတော့ปรมัตถติสสะอายุถะဖြစ်ပြီးကြောင်းသွားပြီးနောက်ပိုင်းကြတော့มาหานะฤทธิ์ราวาระฤทธิ์ก็တော့ทีนี้ตะมาตอกะไม่คิดแล้วจ้ะတော့ยันถ่าละเว้ยก็ทีมาหานะฤทธิ์ราวาระฤทธิ์ถ่าละได้ครับจ้ะတော့ธรรมะจ้ะတော့เลยอตุตุทุกข์เว้ยครับมาหานะธรรมะเนี่ยฤทธิ์ราวาระธรรมะเนี่ยอตุตุทุกข์เนี่ยขึ้นนี่มั้ยวินัยจ้ะတော့ไม่ถูกจ้ะอูปอเนี่ยวินัยจ้ะတော့ไม่ถูกได้อะเลี่ยวได้มั้ยตะรุเนี่ยตะรุเลยใต้อบางคี้เนี่ยโหลไม่คิดอ่ะคือทีธรรมะฤทธิ์เนี่ยนี่ก็กวยปีตั้วไล่จ้ะတော့แล้วนอกจากธรรมะฤทธิ์เนี่ยกวยต่อมาบ่ครับกวยตัวนี้มันบาผิดเหรอคือเนาะอสารงก็ถูกเว้ยจ้ะได้ธรรมะฤทธิ์ก็ปารมีဆိုတဲ့စကားလည်းပဲနှုတ်နှစ်ဖက်လုံးခံနေတဲ့သဘောရှိတယ်ဗျာနှုတ်နှစ်ဖက်လုံးခံနေတဲ့သဘောရှိတယ်ဆိုတာဒါထေရဝါဒခံနေတာเนาะမဟာယာနခံနေတာเนาะဗုဒ္ဓခံနေတာမဟုတ်ဘူးဗုဒ္ဓဓမ္မထဲမှာမပါပေမဲ့မဟာယာနထဲမှာတော့ပါတယ်အဲ့တော့ထေရဝါဒထဲမှာလည်းပါတယ်ဆိုတော့ဒါဗုဒ္ဓဓမ္မရဲ့ဒီဘက်အလွန်တတ္တယသင်္ခါရဏအလွန်မှာဖြစ်တဲ့ဗုဒ္ဓထေရဝါဒနဲ့ဒါမဟာယာနတွေရဲ့ဗုဒ္ဓဘာသာတွေရဲ့ခံယူချက်လို့ပြောမှာပေါ့เนาะဘာလို့လဲအဲ့ဒါတွေမှာပါလို့ဆိုအဲ့တတိယတင်ရတာဗရမထတစ္ဆာကိုသူကသာသနာတော်ရဲ့တစ္ဆာဆိုတဲ့ဒီလိုက်ပြီသမုဒိတစ္ဆာကတော့တာမန်အိတော်သားမွေးလူတို့ရဲ့တစ္ဆာဗရမထတစ္ဆာကတော့အရိယာတို့ရဲ့တစ္ဆာဆိုပြီးတော့အဲ့ဒါလိုခံယူလိုက်ပြီလို့ဆိုတဲ့အခါကျတော့တကယ်လို့မြန်ဗရမထတစ္ဆာကိုအရိယာတစ္ဆာလို့ခံယူလိုက်ရင်ခံယူလိုက်တဲ့အတွက်ဒီဘက်မှာကံလုံးလို့ကံရဲ့အကျိုးပေးကြတာမင်းရောက်ဖြစ်တာဖြစ်ပြက်ကိုပြဖြစ်ရတော့လည်းပဲဒီကံကိုယ်တိုင်ကသူများကိုဝိဘက်ကိုဖြစ်စီနိုင်အောင်ဖြစ်ဖြစ်ပြပါတော့အဲအဲ့လိုမျိုးဆိုတော့ဒီကံကိုယ်တိုင်ကတောင်းမှသုပါဒသူကံဖြစ်နေရက်တိနိုင်သွားဖြစ်ပရမထတစ္ဆာအဲ့လိုမျိုးလို့ယူလိုက်တာဆိုအဲ့ဒါလို့ပရမထတစ္ဆာယူလိုက်တော့ဒီကံရဒီဘက်မှာအကျိုးပေးကြတာမျိုးမရတော့ဘူးမကောင်းတဲ့ကံလို့လို့လည်းဒီဘက်မှာမကောင်းအကျိုးပေးကြတာမျိုးမရတော့ဘူးကောင်းတဲ့ကံလို့လို့လည်းပဲကောင်းတဲ့အကျိုးပေးကြတာဒီဘက်မှာမမရတော့ဘူးဒီမှာကောင်းတဲ့အဖြစ်ကလေးဖြစ်နေတယ်။လှုပ်တာလည်းပဲကောင်းတဲ့ကံလှုပ်နေတယ်လို့ဆိုရင်တော့ဒါတော့ကံကောင်းတယ်လို့သူပြောမှာပေါ့။ဒီဘက်မှာကောင်းတဲ့ကံတော့လှုပ်နေတယ်။မကောင်းတဲ့အဖြစ်ဖြစ်နေတယ်လို့ဆိုရင်လည်းဒီမကောင်းတဲ့ဖြစ်တာဘာကြောင့်ဖြစ်တာဆိုတော့လုံးသိဘူး။ဒီဘက်မှာမကောင်းတဲ့ကံတော့လှုပ်နေတယ်။ကောင်းတဲ့အဖြစ်ဖြစ်နေတယ်ဆိုရင်လည်းဘာဖြစ်လို့ကောင်းတဲ့အဖြစ်ဖြစ်နေလဲဆိုတော့မသိဘူး။အဲ့တော့ပြောမယ်ဆိုရင်ကံကိုလည်းပဲသူကမသိတော့တဲ့အခါကျတော့ကံရဲ့ဒီသိမ်မွေးလူညာစွာနဲ့လဲပတ်တဲ့အဖြစ်ကိုတို့မသိတော့ဘူး။မသိတဲ့အခါကျကံရဲ့အကျိုးပေးတာလည်းတို့မသိတော့။အကျိုးပေးတာကိုမသိတော့တဲ့အခါကျတော့လူမှာဖြစ်နေတဲ့လူလားတဲ့အဖြစ်တွေမလူလားတဲ့အဖြစ်တွေကိုလည်းတိတိကျကျမခေါ်နိုင်တော့ဘူး။အဲဒါလို့မခေါ်နိုင်ရနေပြီးတော့တခါဘုရားရဲ့ဒီဓမ္မတွေထဲမှာပေါ့။ဓမ္မတွေထဲမှာကံရဲ့အကြောင်းတွေလည်းပဲပါတာ။ကံရဲ့အကြောင်းတွေလည်းပဲပါတာဆိုတော့ဒီဘုရားဝါဒလည်းကမ္မဝါဒလို့ဆိုတော့ကံနဲ့ဆက်လင်းလို့ဟုတ်ချက်တွေလည်းအများကြီးရှိတာဆိုတော့ဒီဟောချက်တွေကိုအနေသေးပဲခေါ်တဲ့အခါမှာအရိယတစ္ဆဒသနာကိုဒသနာရထားတာဆိုတော့သူမခေါ်နိုင်ဘူး။ခေါ်နိုင်တဲ့အခါကျတော့ခြေခါပေါ်ပြီးသားဖြစ်တဲ့ဒီဂျိန်းတို့ရဲ့ပရမထတစ္ဆဒသနာခေါ်ချက်နဲ့သူခေါ်တော့လာပါလား။အဲဒီလိုခေါ်တဲ့အခါကျတော့ဒီမှာဖြစ်တဲ့ကံရဲ့အကြောင်းဟာမမွေးခင်ကဖြစ်တယ်။တခါဒီမှာလှုပ်တဲ့ကံရဲ့အကျိုးဟာတည်ပြီးနောင်မှဖြစ်တယ်အဲ့ဒါတော့ပြင်သူတို့ဆက်စမြင်းမြဲခံလိုက်ရတော့တာလို့ပြောရမှာပေါ့ဒီခံယူချက်ကဘာဖြစ်လို့ခံယူရတာလဲဆိုရိယတစ္ဆာသဒ္ဒနာမင်းညာနေပြီးတော့ခံယူရတာလို့ပြောရမှာပေါ့နော်
อริยทิฏฐะทัศนะไม่เห็นเนาะรู้สรกันเนี่ยกันเนี่ยอยู่ไปเราโอ้กันก็แล้วเป็นอยู่บ่มาขึ้นตากันเนี่ยอยู่ก็แล้วเป็นอยู่บ่มาขึ้นตาเอ้ดีอยู่บ่มาเว้ยขึ้นดีนี่แหละกันก็แล้วไม่ดีกันเนี่ยอยู่แล้วไม่ดีเลยครับเจ้าดีอยู่กองนี้อ่ะกันเนี่ยอยู่นี่ลูกปฐมาติเสร็จตัวตั้วดีอยู่กองนี้ขึ้นผู้อย่างอาจารย์กันอ่ะบ่มวยกันน่ะบ่ลูกตัวไอ้ลูกမျိုးลูกชะดิแล้วดีอยู่กองนี้บ่มากันนี่เลิกนี่ล่ะจ้ะเนาะดีอยู่กองนี้ไม่ရှိတော့แล้วနောက်ပိုင်းနောက်ထပ်အကောင့်တစ်ကောင်ကြာရင်တော့ဖြစ်ဖြစ်ဖို့အတွက်ဖြစ်မှာပေါ့အကြောင်းပေါ့လို့သူတို့အဲ့လိုမျိုးလို့ယူလိုက်ကြတာဗျာအဲ့လိုမျိုးယူလိုက်ရနေပြီးတော့ဘုရားဝါဒရဲ့ကမ္မဝါဒကဒိဋ္ဌိကမ္မဝါဒနဲ့သွားတူနေရောလို့ပြောကြတူပါနော်ဒီကျတို့ဘုရားလက်ထက်တုန်းကဖြစ်တယ်ဖြစ်တယ်မိဂထာနာတာဘုရားပေါ့နော်မိဂထာနာတာဘုရားကိုကျတို့ဘုရားကလားအနိကန္ထကန္ထသာကြည်တာပေါ့ဘသူဝတ်တယ်ဆိုတယ်လို့ကြည်ထားတာပေါ့ဗျာနိဆိုတော့နိမ့်ဆိုတော့မကြည့်ဘူးပြောတာပေါ့နော်นิกันธะဆိုတာအဝတ်မရှိဘူး။ဒါဝတ်မို့ဘူးပေါ့။နာတာဗုဒ္ဓဆိုတာတော့နာတာဆိုတဲ့ပုဂ္ဂိုလ်ရဲ့သားဖြစ်တဲ့အတွက်နာတာဗုဒ္ဓပေါ့နော်။သာရိဗုဒ္ဓဆိုတာမျိုးလို့ပေါ့နော်။သာရိဗုဒ္ဓဆိုတာသာရိဆိုတဲ့ဘုန်းတော်ကြီးရဲ့သားဖြစ်လို့သာရိဗုဒ္ဓ။နာတာဗုဒ္ဓဆိုတာတော့နာတာရဲ့သားဖြစ်လို့မလို့နာတာဗုဒ္ဓ။ဟုတ်နော်။သုကနုပုသ္ထီဆိုတာတော့သုကနုရဲ့ပုသ္ထရီနော်ပုသ္ထရီပြောတာနော်။ဟုတ်နော်။ဗုဒ္ဓဆိုတာသားပဲနော်။ပုတ္တရိစေတော့တမီးရဲ့တော့ဟုတ်ကောလားဒီတရိနဲ့အတူတူပေါ့ဗျာသူဟာသူရဲ့သားဘုရင်ကိုကြတော့ပုထရာလို့ပြောတာနော်သူဟာသူရဲ့ပုထရာပဲသူကပုထရာပဲနော်သာရိပုတ္တရာလို့ပဲနော်သူဟာသူပုထရာပဲသူကလည်းပဲဒါသူကြတော့ပုထရာတမီးကြတော့ပုတ္တရိဟောဒီလိုပြောတာနော်အခုလည်းပဲဒါနိဂန္ဓနာတပုဒ္ဒါအနိဂန္ဓနာနာတရဲ့ပုထရာပဲဒါပုထရာဖြစ်လို့မလို့သူသားလို့ပြောတာနော်အဲ့တော့ပြောလို့ကျုပ်တို့ကတော့နိဂန္ဓနာတာဗုဒ္ဓလို့ပဲအတိများတယ်။အဲ့ဒါကိုစကားအတူနဲ့ခေါ်ရနိဂန္ဓလို့ပဲသူတို့ခေါ်တယ်ပေါ့။ဝိမုတ္တုလို့ခေါ်ရတာ။အဲဝိမုတ္တုလို့ဆိုတဲ့ဟာကိုကျုပ်တို့ကတော့ခေါ်တာ။သူတို့ကကြတော့ဝိမုတ္တုလို့ခေါ်ဖို့မရဘူး။မဟာဝိဇ္ဇလို့သူတို့ခေါ်ရတာ။တကယ်သူကလည်းပဲလုံးလကြီးပုံရတယ်ဗျာ။မဟာဝိဇ္ဇဆိုတာဝိဇ္ဇဆိုတာလုံးလကိုပြောတာဗျာ။မဟာဆိုတော့သိကြီးကျယ်တယ်ပေါ့နော်။မဟာဝိဇ္ဇဆိုတော့သိကြီးကျယ်တဲ့လုံးလကြီးတဲ့သူပေါ့။သူတို့ဒီဒုက္ခရာတိရကျင့်နေဆိုတာသူတို့ဘုရားမှာ၆နှစ်သူတို့ဆက်ကျင့်နေဆိုတော့ကြာတယ်လို့သူတို့သိရတယ်နော်တော်တော့ကိုသူလည်းပဲသူတို့ဘုရားထက်ကိုတော်တော်ပြင်ပန်းပန်းတော့မှကျင့်နေတဲ့ပုံရှိတယ်ဗျအဲ့တော့သူလည်းပဲမဟာဝိရဆိုတဲ့နာမည်နဲ့လည်းလည်းလျောတယ်လို့ပြောကြပါဆိုတော့မဟာဝိရလို့ဆိုတာမျိုးဖြစ်တယ်လို့နောက်တစ်ခါသူတို့ကြာတော့ဘာလို့ပြောသူဂိမ်းလို့ပြောတယ်ဂိမ်းဆိုတာတကယ်တော့ဇိနာပဲဗျဇိနာဆိုတာဒါကျလို့ဗမာဇိနာလာတယ်ဗျနော်သူတို့ဘုရားရဲ့ဘွဲ့တောင်းမှာပဲသူဟာဇိနာဖြစ်တယ်လို့ဒါဥပကကိုပြောခဲ့တယ်လို့ဆိုတယ်သူတို့ကကြားဘူးတယ်နော်ဇိနာမြတ်စွာဘုရားနဲ့ဒါလို့သူတို့ဘုရားကိုလည်းဇိနာလို့လည်းသူတို့ခေါ်တယ်နော်တကယ်တော့ဒါမန္တိအကုန်လုံးကိုအောင်မြင်ပြီးတဲ့သူအောင်မြင်သူဆိုတဲ့အဓိပ္ပာယ်ပေါ့နော်ဇိနာဆိုတာကဇိနာသူတို့ဘုရားကိုလည်းဇိနာလို့ခေါ်တယ်လို့သူတို့ဘုရားကိုလည်းပဲသူတို့ကနေပြီးတော့ဇိနာလို့ခေါ်တာဗျာသူတို့ဘုရားကတကယ်ဇိနာအရင်သောမယ်နဲ့တူတယ်သူတို့ဘုရားကတော့နောက်ကြမယ်နဲ့တူတယ်သူတို့ဘုရားလဲသူတို့ဘုရားရဲ့အောင်မြင်ချက်တွေဆိုတော့သူအောင်မြင်ခဲ့သူပဲဖြစ်မှာမဟုတ်လားအဲ့လိုအောင်မြင်တဲ့သူဆိုတော့သူ့ကိုအောင်မြင်သူကြီးအောင်မြင်သူကြီးနဲ့ဂုဏ်ပြုကြပါပေါ့သူတို့ရဲ့ဒီဗုဒ္ဓဘာသာဝင်ဖြစ်တဲ့သူတွေရဲ့ဆရာဘုရားကိုဗုဒ္ဓလို့ခေါ်တယ်လို့မျိုးလို့ပေါ့နော်ဗုဒ္ဓလို့ခေါ်ရတဲ့ဗုဒ္ဓရဲ့အလင်းရောင်ကိုနှုတ်သက်ခံပြီးနောက်ကလိုက်တဲ့သူတွေကိုဗုဒ္ဓဘာသာတွေလို့သူတို့ခေါ်တယ်လို့ပေါ့ဗျာဟိုဇိနာရဲ့အလင်းရောင်ပြချက်ကိုနှုတ်သက်ခံပြီးနောက်ကလိုက်နေတဲ့သူတွေကြတော့ဒီနာပါတာဝင်လေဂိမ်းပါတာဝင်လေပေါ့နော်အဂိမ်းပါတာဝင်လေဆိုသူကဂိမ်းနေတယ်လို့ပြောကြတယ်အဲ့ဒီဂိမ်းနေရသူကလည်းပဲကံကိုခံယူတာမဟုတ်လားဟိုအစမတင်တန်တရားကလာခဲ့တယ်ဒီကံကြီးပေါ့နော်အဲ့ဒီကံကြီးကဒီဘက်ရောက်လာတယ်တခါဒီဘက်ကကံကြီးလည်းပဲထပ်လှုပ်တယ်ဒီဘက်ကတည်ပြီးနောက်ဆိုရင်နောက်တဘွားကိုရောက်မယ်နဲ့ဒီလိုမျိုးသူကကြောင်းပြန်ပြန်တည်လိုက်ရှစ်လိုက်ရှစ်လိုက်တည်လိုက်တည်လိုက်ရှစ်လိုက်အဲ့လိုမျိုးလိုလဲနေတဲ့ဟာကိုသူတို့ရဲ့ဒီဗုဒ္ဓဘာသာကတကယ်တော့လက်မခံဘူး။သူတို့ဗုဒ္ဓဘာသာကပြောမစင်ဒီဒလာမြလောက်လူပေါ်မှာတင်ပဲလေးပါးသောတစ္ဆာချက်ကိုအရိယတစ္ဆာချက်ကိုညှက်တာနော်။လောကဝေရောလောကဖြစ်ကြောင်းရောလောကငြိမ်းညာဖြစ်တဲ့နိဗ္ဗာန်ရောလောကငြိမ်းကြောင်းဖြစ်တဲ့မဂ္ဂရော။ဒီချက်လေးချက်ဟာသိသိကြကြဘုရားပြောတယ်လူပေါ်မှာဒလာမြလောက်လူပေါ်မှာဒီမှာတမင်ရေဝဗျာမတ်တိကလေးဝရီဆိုတော့ဒီမှာတမင်ရေဝဆိုတာဒီ
ดีกูลุเตเลยอ่ะป่ะดีป่าดาลุเตเลยอ่ะป่ะญาณมัตติกะเลวฤทธิ์ตัวญาณมัตตะสระตะลันหลอกลุเตเลยอ่ะญาณมัตตะตะลันหลอกอันใดสิชื่อเนี่ยกะเลวระสระอะกองบอกอ่ะสีกองนูบารู้ป่ะเนาะดีตะลันเนี่ยหลอกไปชื่อเนี่ยอะกองไนตาเล็งแต่ถ้าดีอะกองตองมาตะคาบาบอกอยู่ตะติญญีนี่อมัตติญาณရှိတဲ့အကောင်နဲ့ဒါဝိသေသနာမလိုက်တယ်မဒီအကောင်တော့အမတ္တညာမရှိတဲ့အကောင်မဟုတ်ဘူးလေတခါအမတ္တညာသာရှိတဲ့လူလားဆိုတော့တမနကေရဲ့စိတ်ဓာတ်လည်းရှိတဲ့အကောင်နဲ့အတိစိတ်ဓာတ်လည်းရှိတဲ့အမတ္တညာလည်းရှိတဲ့ဒီတလံများလောက်အကောင်ပါပဲတဲ့ဘာဖြစ်လဲလောကင်းစီဝါဒီညပေးမိလောကအောင်ငါပြီးပေးတယ်လောကတမှုတည်င်းစီဝါဒီညပေးမိလောကစီကြောင်းတမှုတရားအောင်ငါပြီးပေးတယ်လောကနိရောဓင်းစီဝါလောကနိရောဓဂ ामि နိပฏิပဒါသလောကငြိမ်းရာနဲ့လောကငြိမ်းကြောင်းကိုလည်းပဲအာတိပေးတယ်လို့သူတို့ဘုရားရဲ့အရိယသစ္စာ၄ချက်ကဒီလူပေါ်မှာဉာဏ်တာအဒီလူပေါ်မှာဉာဏ်တာဖြစ်ပါလေရဲ့နဲ့ဒီလူဘယ်လာတယ်လို့ဆိုတာမျိုးဒီသူတို့ဘုရားကမဉာဏ်ဘူးသူတို့ဘုရားလည်းပဲသူတို့ဘုရားလည်းပဲသစ္စာပဲဟောတာသစ္စာပဲဟောတယ်ဆိုတော့ဒီလူဘယ်လာတယ်ဒီလူဘာဖြစ်မယ်ဘာမှသူမပြောဘူးတကယ်ကိုကောင်းတယ်လို့ပြောမှာပဲဗျာကျေကိုဓမ္မဒိဋ္ဌိံကြားတယ်လို့ပြောပါမယ်။ဥမာရုမယ်။ဥမျိုးတော်အိမ်မှာတိပင်းတိပင်းတိုက်ထား။အဲ့ဒီတိပင်းလေးကပွင့်နဲ့ပန်းနဲ့ဆိုရင်လည်းပဲသလတ်ပါဝပန်းလေးတွေပွင့်နေထွားတော့ဗျာ။အာငါငါပန်းနဲ့လေးကသိသလတ်ပါဝပန်းလေးတွေပွင့်နေလို့ဥမျိုးတော်ပြောမှာနော်။ဟုတ်ပါဘူး။ကဲအဲ့ဒီတိပင်းလေးတိသွားပြီ။သူရာဒီကုံသွားလို့ပဲဖြစ်ဖြစ်သုံးမောက်တခါတည်းတစောတစ်ခုဘေးရအန်တရဲကြောင့်ပဲဖြစ်ဖြစ်တိသွားပြီဆိုရင်ငါပန်းနဲ့လေးအခုဘယ်နှန်းရောက်နေရောမလားမသိဘူးလို့ဥမျိုးတော်တွေးတွေးအောင်တော့မလား။ဟုတ်ပါဘူး။တွေးဦးနော်။ပြောမယ်တရိယာငါပန်းနေလေကြည့်ခဲ့တော့ကွာဘယ်လိုပွင့်တာဟောဒီလိုတော့လားကြည့်ခဲ့တော့ကဆိုတဲ့စကားကိုခန်းခံပြီးပြောရမှာနော်ဒီပန်းနေလေမရှိတော့တဲ့အခါကျမှဒီပန်းနေလေဘယ်စမ်းပေါအောင်လဲမသိဘူးလို့ဆိုတာမျိုးဟုတ်မတွေးဘူးနော်ဘယ်တော့ကဲရတ္တဝုဒ္ဒကြားတယ်လေကနော်တကယ်လို့ခွေးလေးတစ်ကောင်ကြောင်လေးတစ်ကောင်မွေးထားမယ်ဆိုရင်လေအဲ့လိုအဲ့ဒီခွေးလေးကဘယ်လိုလိမ်မာတာအဲ့ဒီခွေးလေးကဘယ်လိုအကျင့်ပုတ်တာဒီကြောင်လေးကဘယ်လိုလိမ်မာတာဒါပြောမှာနော်ဒါကဲဒီကောင်လေးတည်သွားပြီငါကြောင်လေးကခွေးလေးဘယ်တန်းရောက်နေရောမသိဘူးနဲ့ဦးဇင်းကမပြောဘူးနော်အဲလိုမပြောတာဘယ်တော့တာသဘောကျတယ်လေညာနော်တကယ်လို့ညာငါကြောင်လေးခုနဘယ်တန်းရောက်နေရောမသိဘူးဆိုရင်ဒီတော့လို့ယူတယ်ဒါမသိဘူးပြောရမှာပေါ့နော်ဟုတ်တော့လားဒါအဲအဲလိုမျိုးလို့တကယ်လို့ပြောချင်ရင်ငါကြောင်လေးစီတော့ဟာကြီးပါရင်တော့သူဘယ်လိုပါတာဘယ်လိုပါတာလိမ့်ပါလေသခင်ဆိုလို့ရှိရင်ဘယ်လိုတည်တာကြောင်လေးစီတော့ကဆိုတဲ့ကတ္တကိုရင်ခန့်ခန့်ပြီးပြောတာနော်မကြည့်တော့တဲ့အခါမှာလိမ်မာနေတာကြောင့်မပြောဘူးတော့ဒါအဲဒီလူမျိုးကြီးလူပီကြတာလို့ပြောမှာတော့ကျုပ်တို့ပြတော့အခုကျုပ်တို့လူကြီးရှိနေတဲ့တုန်းကဒုက္ခကဘယ်လိုဖြစ်တာဒုက္ခကြည့်ကြောင်းနေရသူဘယ်လိုလုပ်တာကိုသူဒုက္ခဘယ်လိုငြိမ့်တာသူကဒုက္ခငြိမ့်အောင်ကဘယ်လိုလုပ်တာကိုဒါပြောမှာပေါ့နော်ကျုပ်တို့မကြည့်တော့ပြောကြပြီပြောကြမရှိဘူးပြောချင်းကျုပ်တို့ရှိတုန်းကဘယ်လိုဒုက္ခရောက်တာဘယ်လိုပြောမှာမဟုတ်လားကတော့တကယ်လည်းလူတွေကဒီလိုပဲပြောတာပါဗျာဥပမာပြောရလို့ကျုပ်တို့ရဲ့မိတဲဆွေတွေကအရဲဂျိုးကာပြီးကြလာတခါတည်းအရဲသမားကြီးဖြစ်နေတဲ့သူပြောသူတည်သွားပြီခွာတော့အာသူရမူးနေတာမိကဘယ်နှလာတယ်လို့မပြောဘူးတော့သူရင်တော့ကသူကြည့်တော့ကတို့အိမ်ဘောက်ကိုဘယ်လိုလာပြီးတော့ဘယ်လိုမူးတတ်တာလို့တာပြောတာတော့မရှိတော့တဲ့အချိန်ကမှတော့ရှိသေးတော့ကလို့မပြောဘူးဗျာတော့ကျုပ်တို့ကအဲ့လောက်သူကစကားပြည်တာလို့ပြောပါမှာဗျာလူမပြောတဲ့စကားမပြောပါဘူးလို့ပြောရမှာပေါ့နော်အဲအဲ့လိုဖြစ်ပါရဲ့နဲ့ဟိုဘဝတွေကနေလာတယ်လို့ဆိုတာမျိုးသူတို့ခရီးရဲ့ခံကြက်ဖြစ်အောင်ထုတ်ထားတယ်ဆိုတော့ဘယ်လောက်များနာလဲကနော်အဲ့လိုနောက်ဘဝတွေကြည့်သူတို့ခရီးရဲ့အယူထားထဲမှာတွားရအောင်ပါလို့ဆိုတာမျိုးဖြစ်နေတယ်လို့ဆိုတာမျိုးဒီနေ့ယူမိနေတယ်ဗျာဘယ်လောက်ပြက်တယ်လဲဗျာသူတို့ခရီးရဲ့ဘဝနော်အဲ့တော့ဒါပါလို့လို့လဲလို့ဆိုတော့သူတို့ခရီးကတန်ဟောတယ်ကံဟောဝိမလို့သူတို့ဝါဒပရမတ္ထသစ္စာဝါဒမဟုတ်ဘူးနော်ကံမဝါဒနော်သူတို့ဝါဒကံမဝါဒဖြစ်နေတယ်ပရမတ္ထသစ္စာကသူတို့နှုံမိုးလိုက်ပြီနှုံမိုးလိုက်တဲ့အခါကျတော့ဒီကံမဝါဒနဲ့ပရမတ္ထသစ္စာဝါဒကတ်လို့မရဘူးကတ်လို့မရတော့ကံမဝါဒကိုဖောက်လိုက်ဖောက်လိုက်လို့လည်းဒီစာရီထဲမှာဖောက်လို့မရဒီဘုရားရဲ့ဒီဓမ္မတွေထဲမှာဖောက်လို့မရတော့ဒီကံမဝါဒကိုအ낵ကိုဒိဋ္ဌကံမဝါဒနဲ့ခေါ်လိုက်ဟုတ်လားဘရမထရိသဝါရကအရိယအရိယတွေရဲ့ဝါရ။ဟောဒီကမ္မဝါရကပုထုဇဉ်တွေရဲ့ဝါရဆိုပြီးတော့ပါတယ်။သူကဒိဋ္ဌဝါရနဲ့ခေါ်တော့တာ။ဒိဋ္ဌဝါရနဲ့ခေါ်လို့ဆိုတာအရင်တော့ဘာတွေမကောင်းတာတွေလုပ်ခဲ့လို့သူအခုဒီမှာဆိုးဆိုးဟောတွေဖြစ်နေတာပေါ့
ဒီတော့ဘယ်လိုကောင်းလဲလို့ခုကောင်းမှုနေဖြစ်နေတာပေါ့နဲ့ဆိုတော့ဒီကျင်းရဲ့ယူထတာဘုရားရဲ့အရိယသစ္စာဓမ္မတွေကိုကျင်းရဲ့ကမ္မဝါဒခေါ်လိုက်တာပဲအဲ့လိုခေါ်ပြီးတော့သူတို့ကအတိအတိဓမ္မဆိုပြီးတော့အတိကတော့ပရမထသစ္စာဝါဒနဲ့အမွန့်တင်ထားလိုက်တာလေအဲ့ဒါကမှလောကုတ္တရဝါဒဆိုပြီးတော့ဟောအဲ့လိုမျိုးကြီးတို့တို့ကတတိယသင်္ခါရနာလွန်လာတဲ့အခါကျဖြစ်လာခဲ့ပြီ။အဲ့လိုမျိုးကြီးဖြစ်လာတဲ့အခါကျတော့ဒီတတိယသင်္ခါရနာမှာလည်းဓမ္မမှာသတ္တနာတော်လုံးကတဏှီတဏှို့ထဲတော့သတ္တနာတော်လုံးတဏှီတဏှို့ထဲနေရင်ကနေပြီးတော့ဝိညာဉ်ကတော့ကွဲနေကြတာဟုတ်ဗျာ။ဝိညာဉ်ကတော့ဒီတိဓမ္မတော်ကမတန်ခင်က၁၈တိုင်းကွဲတဲ့အတိုင်းကွဲနေကြတာဆိုတော့ဒီတိဓမ္မတော်ကမရှိတော့တဲ့နောက်ပိုင်းကြတဲ့အခါကျတော့လည်းပဲဒီຢာတွေလည်းထပ်ကွဲနေမှာပါခလား။ဓမ္မကတူနေပြီးမှဝိညာဉ်ကွဲတယ်ဆိုတော့ဝိညာဉ်ကွဲတဲ့ဆိုရင်လည်းပဲတဲ့တူနဲ့တူကလည်းတိတ်ခေါ်ခေါ်ပြောပြောကမလုံးနိုင်ဘူးနေပါတော့မလုံးနိုင်ဘူးနေတော့ဒီမဟာယာနဖြစ်တဲ့ပုဂ္ဂိုလ်တွေကလည်းမဟာယာနလိုပဲဓမ္မတွေကိုပွားများသီလဝါဒဖြစ်တဲ့ပုဂ္ဂိုလ်တွေကလည်းသီလဝါဒလိုပဲဓမ္မတွေကိုပွားများပွားများမှာနော်အဲ့လိုပွားများတဲ့အခါကျတော့သူတို့သီလဝါဒတွေကဒီသဗ္ဗတိဝါဒတို့ဝိသဝါဒတို့ဆိုတဲ့အဘိဓမ္မာတွေပေါ်လာမဟာယာနတွေကတော့အဘိဓမ္မာမပေါ်အဘိဓမ္မာတွေမပေါ်ဘူးမလို့သူတို့ကဒီလိုဓမ္မတွေနဲ့ပဲသူတို့နေနေတယ်ပေါ့နော်အဲ့ဒီခါကျတော့သူတို့ကပါဆိုရင်ဒီဖရာပါရမီတွေပါလာပြီဟုတ်နော်ဖရာပါရမီတွေပါလာတာလည်းပဲဖရာဓာတကတွေဟောတယ်ဇတ်တော်တွေဟောတယ်ပေါ့နော်သူ့ရဲ့တရားဟောနေကိုမျိုးထဲမှာသုတ်တန်တွေဂါထာတွေပါတယ်လို့ဓာတ်တွေလည်းပဲပါတာမဟုတ်လားဓာတ်တွေပါတော့ဇာတကတွေဟောပြီဓာတကတွေဟောတဲ့ခါကျတော့ဇာတကတွေကအဲဘယ်လိုမကောင်းတာလုပ်တဲ့သူတယောက်ဟာဘယ်လိုမကောင်းကျိုးတွေဖြစ်ပြီးကြလားဒုက္ခရောက်တယ်ဒါလိုပြောပြောတာမဟုတ်လားဗျာဥပမာဟိုရွယ်ကုန်တဲ့ဇာတ်ဆိုကြပါလို့ရွယ်ကုန်တဲ့ဇာတ်ဆိုလို့ရှိရင်ရွယ်ကုန်တဲ့ဇိုးနဲ့ရွယ်ကုန်တဲ့ကောင်နှစ်ယောက်ရှိတယ်ထဲကရွယ်ကုန်တဲ့ဇိုးကတော့ရွယ်ဝယ်တဲ့ဒီအဖွားကြီးကိုဖွားကြီးကဒီခွက်နဲ့ပဲဒါကိုရွယ်ပေးခြင်းတလို့ပေးခဲ့ပါလို့ပြောတဲ့ခါကျတော့ခွက်ကိုသိကြည့်တယ်တဲ့သိကြည့်တော့ဟာဒီခွက်ကရွှေခွက်ကြီးလို့သိတယ်တဲ့သိတဲ့ခါကျတော့သူဒီကြေကွက်ကြီးကိုလိုချင်တယ်။သူရွဲဟိုတော့ညံ့ညံ့မပေးခဲ့ချင်ဘူး။မပေးခဲ့ချင်တော့ကြေကွက်ကြီးကဘာလုပ်မှာတော့။နေ့ဟာဒီခါလည်းပဲဝတ်တော်မတတ်ဘူးနဲ့ဒီလိုမျိုးလိုသူပြောပြီးတော့ပြစ်ထားတယ်။ပြစ်ထားတယ်ပြီးတော့နောက်တစ်ခါပြန်လာပြီးမှရွဲကလေးနဲ့နဲ့ပေးပြီးတော့ဒီကြေကွက်ကိုသူယူမယ်လို့သိကူးပေါ့။ဒီကတည်းကဟိုရွဲကုန်တဲ့ကောင်းကလည်းပဲလှည့်ရင်းကနေပြီးတော့ဒီအိမ်ကရောက်လာတာပေါ့။ရောက်လာတော့အဲ့ဒီလိုပဲကြေကွက်နဲ့ပဲတစ်ခါလဲကြတာပေါ့။လဲတဲ့အခါကျတော့ဒါကျွေးွက်ကြီးမှန်းတည်တဲ့အခါကျတော့ရွယ်ရီပုံလုံးပေးပြီးတော့သူကနေသွားတယ်ဆိုတော့သွားတော့ဖိုးွားတဲ့စိတ်သက်ကြီးရဲ့သူဟာအကျိုးနဲတယ်ဒါဟုတ်တော့လားနော်ဖိုးွားတဲ့စိတ်သက်ကအာတဝါပဲဖုတ်လာကြနော်အဲ့လိုမျိုးလိုအာတဝါကတမှုရိယပဲလို့ဆိုတော့တမှုရိယကြီးတော့ဒုက္ခရောက်တယ်ပေါ့အခုဖိုးွားတဲ့စိတ်သက်ရှိတဲ့အတွက်ဟိုလူမှဒီကျွေးွက်မရတော့ဘူးမရတာလည်းမကပဲနဲ့ဒီဘက်ယူသွားတဲ့ကုံတွေကိုမကြည်မနှက်ဖြစ်ပြီးနောက်ကနေပြီးတော့အတင်းလိုက်သေးတယ်နော်လိုက်ပြီးတော့သူ့ဘသူစိတ်သက်တည်ကြပြီးတော့တခါတည်းနှလုံးသွေးတွေပွက်ပြီးသူ့ရံပြီးတော့သေတယ်လို့ဆိုတာမျိုးပြောတယ်မဟုတ်လားဗျာဒုက္ခရောက်တာကိုအမြင်ကြလိုက်တာပေါ့နော်အဲ့တော့အဲ့လိုမျိုးထိုးတဲ့သူကတော့ဒါဒီရွဲကုံတွေသိုးကတော့ဒီသူနဲ့တန်တဲ့လူကတော့ဒုသဒနာမှာတော့ဒေဝဒန်ရှိတာပဲလို့ဆိုတော့ပြောဖြစ်တယ်မဟုတ်လားဗျာနော်တခါဒီရွဲကုံတွေခေါင်းနဲ့တန်တဲ့ဇယိုက်ကတော့ဒါဘုရားဇယိုက်ကိုသူကလည်းပဲရွက်ကုန်တဲ့ကောင်းရဲ့ဇိုက်ကိုဖျားကြိုက်ထားတာဆိုတော့ဟာခင်ဗျားတို့ဒီခွက်ကြီးကဈေးခွက်ကြီးဈေးခွက်ကြီးနဲ့ကျွန်တော်ရွယ်နေတယ်ဘယ်တမ်းလဲကျွန်တော်ရွယ်ရကလေးကစားကြရတယ်ပဲအမဟုတ်ပါဘူးပေးတာပေးခဲ့ပါလို့ဆိုတဲ့အခါကျတော့တစ်ကောင်လုံးယူအကုန်လုံးပေးခဲ့တာပေါ့နော်အကုန်လုံးပေးခဲ့ပြီးသူဒီခွက်တွေပဲယူပြီးတော့ပြန်သွားတော့တာပေါ့နော်အဲ့တော့ဒီဇိုက်ကဘယ်လောက်ကောင်းမွန်လဲဇိုက်ရယ်ပေါ့နော်ကောင်းမွန်လွန်းတဲ့အတွက်သူ့ဇိုက်ကိုတော့ဒါဖျားဇိုက်ပုဒ်ဓိဇိုက်ပေါ့ဗျာနော်အဲအဲ့လိုဗုဒ္ဓဇိုက်ဖြစ်တဲ့အတွက်သူ့တော့body ဇိုက်ပေါ့တော့ body တတ္တဇိုက်ပေါ့ body တတဝါရဲ့ဇိုက်ဆိုတော့အဲ့လိုမျိုးလို့ဇိုက်ဝင်နေတဲ့သူဆိုတော့ဒီဇိုက်ဝင်နေတဲ့သူဟာဒါဖျားပဲပေါ့လို့ဟောဒီလိုစပ်ပေါင်းလိုက်ရောဗျာနော်တကယ်တော့ body တတ္တဟော body ဉာဏ်ကိုရထားတဲ့သူဟာဖျားဟုတ်ရဒီရွက်ကုန်တဲ့ကလည်းပဲ body ဉာဏ်ရတဲ့သူဟာဖန်ဆင်းထားတဲ့သူဖြစ်တဲ့အတွက် body ဉာဏ်ရတတဝါမဟုတ်လားဒီရွက်ကုန်တဲ့ကနော်ရွက်ကုန်တဲ့ကောင်းပါပေါ့အဲ့လိုဆို body ဉာဏ်ရတတဝါနဲ့ဖျားနဲ့ဟာဇိုက်ချင်းအတူသူရဲ့တွေအဲ့ဒီရွယ်ကုန်တဲ့ကောင်းဒီပဲနဲ့ဖျားဖြစ်လေတော့တည်းကိုရွယ်ကုန်တဲ့ဇိုးဒီပဲနဲ့ဒီလိုတည်းဖြစ်လေတော့တည်းနဲ့သူတို့ကလုံးကြတာမဟုတ်လားဗျာအဲ့ဒီလိုမျိုးလို့တကယ်ဖျားကတော့လုံးခဲ့တာမဟုတ်ဘူးအဲ့ဒီဘောဘာရင်ဒီဘောရညာရထားတဲ့ရွယ်ကုန်တဲ့ကောင်းဟာငါဖျားဖြစ်လေတည်းလို့ဖျားမပြောဘူး
ไอ้ยวยกงเนี่ยดูยี่อ่ะเหรอเจ้าขาตรงอ่ะเตวดักกิเลสตินี้อยู่พยายามไม่ยอมตะแกเรยวยกงเนี่ยดูหาอาตวะฤาปွားนี่ได้ยวยกงเนี่ยดูหาทุกข์ฤาไปยะเลยตะแกรู้เหมียนอาตวะฤาโหไม่ปွားเว้ยเนตู้เนี่ยตะแกกูอมันกะอันใดแมอาตวะฤาโหคั้นกุ๋องกุ๋งกุ๋องลุ้ดได้ยวยกงเนี่ยคือถึงก็ตู้ชั้นน่ะล่ะบ่ลูกสระမျိုးลูกเนี่ยจ่ายไล่ตาพุ่งล่ะยาตะแกเรติสสาโหทุกข์เนี่ยตะมุฤาดิยอดะเนี่ยเมตตาโหปะไล่ตาဒီသစ္စာပြဖို့အတွက်ဒီရွက်ကုန်တဲ့ဇာလံကိုသူတို့ပြဟောတယ်ကွာ။အဲဒီဟောချက်ကလည်းကြားသွားတဲ့အခါကျတော့သူကတော့ဘုရားယူချက်ကလည်းတိတ်ညာနေပြီလို့ဆိုတဲ့အခါကျတော့ဘုရားကပဲရွက်ကုန်တယ်၊ဒေဝဒတ်ကပဲရွက်ကုန်တယ်ဆိုအဲဒီလိုမျိုးလို့ဇာတကမှန်တယ်ညတိုင်း950ကျော်ဆိုရဲအဲဒီ950လောက်ဇာတကတွေကိုအဲဒီလိုမျိုးလို့ဒါလောက်တော့လာပေါ့ဗျာ။အဲ950ရှိတဲ့ဇာတကတွေကို950လို့သာတကတွေကအကောင်လိုက်အကောင်လိုက်တွေဖြစ်နေအာနန္ဒာကဖြစ်လိုက်ဘုရားဖြစ်လိုက်ဒီဥဒ္ဒကဖြစ်လိုက်နေပြောလို့တွေတော့သူတို့ဟာလောကကြီးကလည်းအမှန်အကျယ်ပြောကြီးလို့လားပြောတယ်လူလေးချင်းချင်းနဲ့မှာဆက်ခါဆက်ခါတွေ့နေတယ်လို့ခဲ့တော့ဒါဘုရားနဲ့ဒီဥဒ္ဒကဖြစ်တွေ့လိုက်တာအထက်ကလည်းအချိန်တော့တကယ်တမ်းကတော့တွေ့ကြပဲဟုတ်ပါမလဲပေါ့နော်သူတို့ဆိုပင်လေကြီးတစ်ခုတည်းမှာတကယ်လဲငါးလေးနှစ်ကောင်လွတ်လိုက်ကြတာနော်အိုးနောက်သဘောတရားဖြစ်တဲ့ဒါမတိမိတ်ပါတကောင်လွတ်လိုက်အဲ့ဒါနဲ့မှတကောင်လွတ်လိုက်ပါတော့အဲ့လွတ်လိုက်လို့ဒီကားနဲ့ကောင်ဘယ်လိုလုပ်တွေ့မှလဲဆိုတော့အဲအဲ့လိုမျိုးလို့ပဲသူတို့ကပြင်ခဏခဏတွေ့နေအာနန္ဒာကလည်းပါဠိယာအာနန္ဒာကတော့ပါပါတရားပဲတော့အဲ့ဒီဝရကလည်းဟိုနေရာမှာဘုရားနဲ့လာပြီးရေဆိုင်တွေ့လိုက်ဒီနေရာမှာဘုရားနဲ့လာပြီးရေဆိုင်တွေ့လိုက်ဒီနေရာမှာဒေဝတာရဲ့ဟိုအာနန္ဒာရဲ့ဘုရားရဲ့ဒီဘုရားဖြစ်တဲ့ရတောရိယရတောရိယလည်းဝန်နဲ့တွေ့ဒီနဲ့တွေ့တွေ့နေတာပဲတော့ဒါဆိုလိုတာကတော့တကယ်မဟုတ်ရပါဘူးပေါ့ဒီတိုင်းတွေသူရာကြီးရာတွေကပြောရတာဖြစ်ပါတယ်အဲ့လိုမျိုးလို့ဇာတကဟောချက်တွေကလည်းသူတို့ရဲ့ပါရမီရဲ့အတဲ့အခါတွေဖြစ်နေများရောဗျာဒါဘာလို့လဲဆိုတော့ဘုရားကဘယ်လိုပါရမီဖြစ်ခဲ့တာခန္တီပါရမီကိုဘယ်လိုဖြစ်ခဲ့တာတခါတည်းအဲ့လိုပဲနိက္ခမပါရမီဖြစ်သူဘယ်လိုဖြစ်ပြီးတော့ဆက်ခဲ့တာဒါနပါရမီဆိုဘယ်လိုဖြစ်ပြီးတခါတည်းဒါဒီပြုဥစ္စာတွေကိုစွန့်လွှတ်ခဲ့တာပေါ့အဲ့လိုမျိုးတွေကိုဘုရားဖြစ်ဖို့ရန်အဲ့ဒီတော့ကလှုပ်ချက်တွေလှုပ်ခဲ့လို့တာကံရကောင်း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 လာပြီးတော့ဒီဘဝမှာကျတော့အကောင်းဆုံးတန်ရှင်ဖြစ်ပြီးတော့နောက်ဆုံးပိတ်ဘုရားဖြစ်တာလို့အဲ့ဒါကြီးကတော့ပြောမစေမိစ္ဆာဒိဋ္ဌိတရားကြီးလို့ဆိုတော့ဘုရားဒိဋ္ဌိကိုအပြည့်ကျော်လိုက်တာအပိဒါကိုလုံးစီထောက်လိုက်တာနော်သတ္တရဒိဋ္ဌိမှာအကောင်လဲအကောင်လဲအပြစ်လဲအပြစ်လိုက်ကိုပြောင်းလို့သူစီထောက်လိုက်တာနော်ဒါကြီးကပြောမစေဒီတရားကိုနာရလို့ဒီတရားရဲ့လမ်းညွှန်ချက်ကြီးကိုရရကျို့တို့လေယိုကြီးပြာကြီးပြဒိဋ္ဌတော်ဟာကြီးပြာကြီးပါတော့ယိုလဲယိုကြီးခဲရတာပဲနော်ကျို့တို့လေနော်ဒိဋ္ဌတော်ဟာကျို့တို့ကျို့တို့မွေးရကျို့တို့တဲ့ကိုယ်ထဲမှာအရင်သိပါလာတာမဟုတ်ဘူးနော်ဒီလိုမျိုးဟောချက်ပြောချက်တွေကိုနိုင်ကြားရင်းကနေပါကျို့တို့လည်းပဲဒီဒိဋ္ဌတော်တွေယိုကြီးပြီးတော့ကျို့တို့လည်းမိစ္ဆာဒိဋ္ဌိတွေသိခဲ့ကြတာမဟုတ်လားတော်ပြတ်သိရတယ်ဟင်းအဲ့လိုမျိုးလို့ဆိုတော့အော်လို့သူမိဘတွေကယောက်ျားတွေကိုအတော်ယိုကြီးနေတယ်လို့ထင်ရယောက်ျားတွေကအာယုဝတာမိန်းမတွေအာယုကိုအတော်ယူကြည့်နေတယ်လို့ထင်ရတယ်။ပြီးတော့ဘုန်းကြီးတွေရဲ့တရားတွေကလည်းလူတွေကိုအတော်တွေကိုကြည့်နေနေတာဟုတ်လား။တကယ်ဟုတ်ဘူးလားဗျာ။ဘာမှပူတော့အချိန်ကြီးနေတယ်။ဟုတ်ပြီတော့သိုးတယ်လို့ပြောရမှာပေါ့။ဘာလို့ဆိုမိန်းမကယောက်ျားကိုအတော်ယူကြည့်နေတယ်ဆိုရင်အာသူတို့ကမိန်းမလေး။ဒါပြောလို့လုံးမှာနော်။ယောက်ျားအာယုကမိန်းမကိုအတော်ယူကြည့်နေကြာသူတို့ကယောက်ျားတွေ။ဒါလည်းပြည့်စစ်ပါသေးတယ်။အဲပါသေးတယ်အဲ့လိုလေးရန်တားလေးကလှုပ်သေးတယ်။ဖုန်းကြီးကနေပြီးတော့ကို့အာတော်ယူကြည့်နေပြီလို့ဆိုတဲ့အခါကျတော့မင်းတို့ဆရာကြော်တာဟုတ်တယ်အဲ့ဒါအဲ့လိုယူကြည့်တော့တာမဟုတ်ဘူးလို့တကယ်တော့တကယ်ကိုရတာအသင်းမကိုဗိဒ္ဓတိပေးလိုက်တဲ့အခါမှာအဲ့ဒါစီတော်ထည့်ပေးလိုက်တဲ့ဆိုတဲ့အမျိုးလို့သုံးစီကြည့်လို့ပြီးတော့တာအရာနော်ဒီထဲမှာသာရီကလည်းတကုန်ဒီတော့ဒီဘုရားသာဆိုပြီးတော့နော်ဒီထဲဘုရားတိတ်တိတ်ကြီးကလည်းနှိပ်ထားလိုက်သေးတာဘုရားသာဆိုပြီးတော့အဲ့လိုနှိပ်ထားတော့ကဲကျုပ်တို့ကဘာနဲ့ဖြစ်ခါမှာလဲဟုတ်ကဲ့မဟာပရိသတ်တရားကြီးဒီပါဆိုတယ်ပိုင်းလိုက်တဲ့ဂျူနီယာကသူကဟုတ်တယ်အဲ့တော့ပြောမယ်ရင်ကျွတ်တော့ပဲအဲ့လိုမျိုးအာတော်ယူကြည့်စရာဓမ္မတွေကိုကွက်နာတဲ့ခါကျတော့ဒါကျွတ်တော့ခံစားချက်နဲ့ခံစားတာမဟုတ်ဘူးဓမ္မကိုယူသေးကဲချိုင်းမှုနဲ့နာကြတာဆိုတော့ပူပြီးကျွတ်တော့နေပြီးတော့ညှင်းတော့တာလို့ဘယ်လိုပြောရမှာပေါ့နော်အဲ့တော့အဲ့လိုမျိုးလို့ဒီပါရမီတရားတွေဆိုပြီးကြလားဖြစ်ရတော့တာပေါ့နော်ဒါတကားတွေကပြလိုက်တာကိုကဘုရားကျိုးလည်းဖြစ်ခဲ့တယ်ခါလည်းဖြစ်ခဲ့တယ်ဘုံလည်းဖြစ်ခဲ့တယ်တောင်းလည်းဖြစ်ခဲ့တယ်အချင်းချင်းအဲ့ဒါဖြစ်တယ်လို့ဆိုတော့ပြီးရောကျွတ်တို့ဘုရားနဲ့ကြိုင်ပေါက်တာနဲ့ပဲက
จุดุพยาเอ๋ฮ้อเจ็บคิดเดียร์จะมาอุจุดุอับย้อมเสียอ่าจุดุอับมาจีไม่ทันที่ที่ดีดุพยาต้องพิจิตรนัวเบลุพิจิตรตาดูมันดีอุล่ะดุพยาเหมียวพิจิตรนัวเบลุพิจิตรตาดูมันดีอุล่ะเนี่ยจุดุพยาไม่เบียวเรื่องลูกอ่ะสิ่งที่เอาไม่ตัวมาเปลี่ยนเบียวเรื่องลูกอ่ะเนเน่ไปที่มาบ้าเปลี่ยนเบียวเรื่องลูกอ่ะเนเน่สิลูกเนี่ยเนเน่ไปลูกมาเอาไม่เปลี่ยนไม่เบียวเรื่องลูกคนนัวอุดันจะเอาไม่มาดูเนี่ยเนี่ยแต่จุดุอ่ะเราลุดไม่เนี่ยเราเดี๋ยวมาเบียวไล่เนื้อลูกสาวมีเบียวมาเปล่าพอดูว่าดูเนี่ยเดเนี่ยอาตัวเรียกยูซี่เนี่ยวิธีทำตัวเรียกไอ้ลูกดูเนี่ยเดเนี่ยยูซี่อะไรโคเนี่ยเบาเนี่ยตัวเบียวเบาบ้างก็แล้วตัวจุดว่าที่จะเดียวเช่นเนี่ยทำงานการเรียนเด็กดีเลยโชคดีดีกันเลยยากยากเลยทีเดียวเออดูไม่ทันทีเดียวเนี่ยวิลล์แล้วยูรีวันทุกอะไรจุดว่าเลี้ยงไม่ปกติเลยจ้ะเนาะไอ้ลูกยูรีคิดเลยจ้ะไอ้ลูกจุดว่าไอ้ลูกยูรีเลี้ยงไม่ปกติอ่ะพอลูกจุดว่าตาตะการีอ่ะก็โน้ตีไม่เอากูน่าพูดถ้าตู้ดูเมียตาดิลงมาไม่ได้กูตาดิไม่รู้ยาตาดิลีกองกองเนี่ยบอกไม่มาจังไรเนี่ยตู้จ้าวว่าโดอุญญาณิตราบอกละจ้าวว่าโดอุติงโดอ่ะบอกละเนี่ยพวกนี้นามเลยก้าวๆพี่ว่าเนาะธรรมจริกานามเลยก้าวๆพี่ว่าตู้ไม่น่ารู้แต่เตียะกูกูเต็มไม่คิดอ่ะไอ้ตัวอ๋ออภิวตมีนี่ตองไอ้เหล่าเตียะนี่นาบี้นี่พี่ไอ้ฎัตติตินี่พี่สิเนาะโดพุทธบาราเราสาระกพุทธบาราบาเว้ลูกตู้မျိုးจุตุเสียมาอ้อมไม่อ่ะล่ะแต่แกเราจุตุพยากูกูไรกูอ่ะเหี่ยวขึ้นเนี่ยละเนี่ยโจขึ้นเนี่ยละเนี่ยคาขึ้นเนี่ยละเนี่ยพระก็ฌาตกะเลยสุดแต่ไอ้ฌาติပြောတာပေါ့ဈာတ်ဆိုတာပြောမစရာအခုကနေတာဒီမှာဈာတ်မဟုတ်ဘူးเนาะแล้วကနေတာတွေကတကယ်ကြတော့သူတို့လည်းပုံခင်းကြတာပဲမဟုတ်လားပုံခင်းကြတယ်ဆိုတော့တေယုတ်ခေါ်နဲ့ပုံခင်းကြတာပေါ့ဗျာခြေကတော့မြေဝိုင်းလောက်နဲ့ပုံခင်းကြမှာပေါ့အခုကြတော့ကားလေးကြီးငယ်အတွဲတွဲတွေနဲ့ထိုးကားတွေပါတွေနဲ့တခါတော့ခင်းကြမှာပေါ့เนาะဒီတဲ့ခေမိလာတဲ့အခါကြတော့ရုပ်ရှင်တွေပါတွေနဲ့တခါတော့ย้ายจ๋าတော့เบตะแก่อสิเนี่ยบลูลุขွဲจ๋าတော့ขွဲปอเนาะต้อสุบันตะแก่ต้อเลยตวายย้ายตาแล้วกันตะกาต้อเลยบ่ฮู้ดอกอูเนาะไอ้สุบันตะแก่ไอ้จี้ออกมาย้ายตาแล้วกันไอ้เลี้ยวออกมาคือกูเป็นวินัยนาแท้ขึ้นในปอนะไม่ลุดอ่ะอีเนาะตะแก่ผิดตวายย้ายตาย้ายออกแล้วย้ายตาเลยเออแล้วบอกไว้สิงไอ้ตะหลอกดิฎะไอ้เนี่ยฎะเนี่ยยุคเนี่ยละฎะเบะดิฎะก็ละฎะเบะวุฒุก็ละฎะเบะดันดาญาละฎะเบะဇတ်တော်လည်းဇတ်ပဲဇတ်တော်လည်းဇတ်ပဲလို့ပြောပါဗျာเนาะဒါမှမဟုတ်လို့ရှင်ဒန္တာကြီးဟာဒန္တာကြီးဖြစ်လို့ရှင်ဝုဒ္ဓကလည်းဒန္တာကြီးပဲဇတ်ကလည်းဒန္တာကြီးပဲရုပ်ရှင်ကလည်းဒန္တာကြီးပဲတကယ်ဇတ်တော်ကလည်းဒန္တာကြီးပဲလို့သူပြောရမှာเนาะအဲဒန္တာကြီးရဲ့ဇတ်ရဲ့ဝုဒ္ဓရဲ့ရုပ်ရှင်ရဲ့အတူတူတမ်းပဲကြီးဟုတ်တော့အဲ့တော့အတူတူတမ်းပဲဆိုတော့ကျုပ်တို့ဗျာကတော့ပုံပြောပြဟုတ်တော့သစ္စာကိုပြောလိုက်တဲ့အခါမှာသစ္စာပြောလို့နားဝေးမဲ့သူဆိုရင်နားခားမဲ့သူဆိုရင်သူပုံပြောမှာပေါ့ပုံပြောတော့သူ့တည်းရဲ့ပြောတာမဟုတ်ဘူးသစ္စာပြောမဲ့ဆိုရင်တော့မင်းလုတ်ချက်ကဘယ်လိုပါနေတာဖြစ်တဲ့အတွက်မင်းဘယ်လိုဒုက္ခရောက်မှာလို့ပြောရင်သူနားမှာပေါ့နော်ဟုတ်တယ်ပေါ့အဲဒီလိုမျိုးလို့သူနားမှာဆိုတော့သူနားမထောင်ရင်နားမထောင်ရင်တော့သူ့ဇိုက်ကိုယူလိုက်ပြီးတော့ဇိုက်တစ်ခုသူ့ဇိုက်နဲ့တူတဲ့ဇိုက်တို့ဇိုက်ဇက်ကောက်ပါတဲ့ပုံလေးတစ်ခုသူပြောမယ်အဲဒီဇက်ကောက်ရဲ့တုတ်ချားပုံလေးတွေကိုသူ့ဇိုက်နဲ့အတူတူလေးသူတုတ်ချားပြလိုက်လိမ့်မယ်ပြည့်တဲ့ကကြဒီဇာရဲ့ဒီကောင်ကဘယ်မှာရှိတယ်ဆိုတာမျိုးလို့ ਨੇ ဒုက္ခကြီးကိုသူပြလိုက်မယ်ပြလိုက်တော့ तू ကနေပြီးတော့အင်းဒီကောင်ဇာရဲ့နဲ့ငါဇာရဲ့နဲ့တူတယ်ဒီကောင်တကယ်ဒီကောင်ထုတ်တာကတော့ဒုက္ခနဲ့ဒီကောင်ထုတ်တာဒါလည်းဒုက္ခပဲများဒီကောင်ထုတ်လိမ့်မှာလားဟောသူတော်ရရပါမဟုတ်လားဗျာဒီလိုရဖို့အတွက်သူတို့ဗျာဇာတကဟောတာအဲ့ဒီလိုဇာတကဟောတာမှာဒီဇာတကတွေကဇက်ကောင်ကသူတို့ဗုဒ္ဓဖြစ်နေဒီလိုလိုဘာလို့လို့လှုပ်လိုက်တဲ့အခါကျတော့ဒါတက်တဲ့တရားကိုနာကြားကြတဲ့အခါမှာသူမဟုတ်ဝုထုကိုနားထောင်တဲ့အခါဖတ်တဲ့အခါမှာသို့မဟုတ်ပြဇတ်ကိုကြည့်တဲ့အခါမှာနှုတ်တဲ့သူကအဲ့ဒီဇတ်ထဲကအကောင်ကိုကြိုက်ပြီးပုတ်ပြီးငိုရိုးသွားပြီလို့ဆိုလို့ပြောတယ်။ကိုယ်လည်းငိုတော့တာမဟုတ်လား။အဲ့လိုပဲဇတ်ကောင်သေးပြီဆိုရင်သူ့လည်းပဲဝန်နေတော့တာမဟုတ်လား။ဒါဇတ်ကြည့်တဲ့သူကနှုတ်တဲ့အခါမှာဒီဇတ်ကိုတကယ်အဖြစ်လို့ခင်သွားလို့ပဲလို့ဒီလိုပြောရမှာပေါ့နော်။အခုလည်းပဲကျုပ်တို့ဗုဒ္ဓဘာသာတွေဇတ်ဖတ်ကြတယ်လို့ဆိုတဲ့သူကနှုတ်ကြတော့ตะเถยอะกองโหเอ้จุตุพยาเนี่ยตู้เด้จุตุพยาเอ้ยคือမျိုးလို့လောက်တာဗျာအဲ့တော့ဒါကလည်းပဲကဲပါရမီဆိုတဲ့စကားလုံးကိုတော်တော်ခင်ရမကောင်းလားဒီတဲ့မှာပေးတမ်းမှုအကြောင်းနေပါတယ်ဒါလည်းနှစ်မျိုးတွန့်တုံမှုအကြောင်းနေပါတယ်ဟုတ်လားသီးခံမှုအကြောင်းနေပါတယ်ဆက်ကတိမခံသီးမခံတဲ့သူအကြောင်းနေပါတယ်အာတောထက်မှုအကြောင်းနေပါတယ်
กามามูเรสนี่ทาราริจองนี่ปาเรตลอดาริอกุซุบาเนาะยมูดูละเด้ออะกุซุบาตัวนี้ก็ญูยาเออเดี๋ยวเมื่อสิเตียกูอฉิกันนี่ทุ่ยไล่ลูกสินเนาะ70เจ็ดหลอกยามาบ่เนาะครับ70เจ็ดยาละตาบารมี70บาขึ้นตัวละเดี๋ยวมาเว้ยซะเนาะไอ้บารมี70ดองจุตุเทราวะระพุทธวะระอะตะต้องน่ะบ่ฮู้คูลูกทีเนี่ยบ่รู้สิเนาะจุตุอ่ะอะต้องเหนรีละมหายานะพุทธวะระดีเนี่ยญาเลยอะต้องအဲ့တော့မဟာယာနဘုရားဗုဒ္ဓဘာသာသင်တာလို့ဖြစ်နေပါရမီဆိုတဲ့စကားပေါ့ဗျာအဲ့တော့ပါရမီဆိုတဲ့စကားကတော့အခြေခံရှိတာပေါ့ဟိုသင်တာဖြစ်တဲ့အတွက်မဟုတ်ဘူးလို့တော့မဆိုလိုပါဘူးသင်တာလည်းကောင်းပါတယ်ဘာလို့လဲဆိုတော့သင်တာကောင်းတယ်ဆိုပါရမီဆိုတဲ့စကားကကောင်းတယ်ဥပမာတော့ပဲဦးမျိုးထွန်းဦးမျိုးထွန်းဒီကနေ့အနေထားမျိုးဖြစ်နေတယ်ဆိုတာဒီကနေ့အနေထားမျိုးဖြစ်ဖို့အတွက်ဦးမျိုးထွန်းအခြေခံအချက်လက်ပြီးလောက်ထားလို့လို့ဒီလိုပြောရမှာပေါ့နော်ကျောင်းရောင်ဒီနေ့သိကြကြီးဖြစ်နေရဲဆိုတာလည်းပဲဒီသိကြကြီးဖြစ်လောက်ဟာအရှင်မွေးနေချင်းကြီးကဲသိကြကြီးဖြစ်ရလဲဟဲ့ဆိုပြီးတော့ဒီတိကြီးတယောက်ကမှန်းလိုက်လို့ဖြစ်တာမဟုတ်ဘူးနော်ကိုယ်ကကိုယ်တွေးလိုက်ခေါ်လိုက်မျောလိုက်ညင်လိုက်တင်လိုက်ကြားလိုက်ပေါ့ဗျာအမျိုးမျိုးစီးပူးမှုတွေနဲ့တခါတည်းဖြစ်စည်းပြီးလာမှဒီနေ့တိုင်းခါရှိတယ်ကြာကြီးဖြစ်လာတာနော်အဲ့တော့ဒီဟာတွေကအချက်လက်တွေပဲမဟုတ်လားဘာလို့ဆိုကိုယ်တင်တယ်ကြားတယ်ခမေးတယ်ညံတယ်ရှင်းတော့တယ်ဖလဲတယ်ဟုတ်တော့နော်စူးစမ်းတယ်သင်ကျင်တယ်ဒါရီရတဲ့ခါလေအချက်လက်တွေပဲနော်ဒီအချက်လက်တွေကိုပြောမယ်ဆိုရင်ဒါဒီသေးပြာကြီးဖြစ်ရခြင်းရဲ့အခြေခံအချက်လက်တွေဖြစ်တဲ့အတွက်တရားပါရမီလို့ဒီလိုပြောရမှာပေါ့နော်အဲ့တော့ပါရမီပါရမီဆိုတာဒါကိုပြောရမလဲလို့ဆိုရင်ပါရမီဆိုတဲ့စကားဘုသူ့ရဲ့စကားလဲလို့ဆိုရင်အရတမဲ့အရတဖို့ပေါက်ပြီးရောက်ပြီဒါမှမဟုတ်လို့ရှင်လည်းသာသနာတော်ကသာသနာတင်းသားလို့သတ်မှတ်တဲ့အရိယာဖြစ်ကိုပေါက်ပြီးရောက်ပြီအဲ့ဒီပါရမီအဲ့ဒီအရိယဖြစ်ကိုရောက်သူတယောက်ဖြစ်ဖို့အတွက်လိုအပ်တဲ့အခြေခံချက်လက်လို့ဒါလိုပြောရင်ဘုကောင်းတယ်ကတော့ပါဗျအဲ့တကယ်လို့ကျွတ်တော့အရိယဖြစ်ကိုရောက်ခြင်းတဲ့သူဆိုရင်ဒီဒါနပါရမီရဲ့ဆန့်ကျင်ဘက်ဖြစ်တဲ့ကတိနဲ့ကောတရားဖြစ်နေလို့ရှိရင်သူကတိနဲ့ဟာနဲ့ပဲသူမိတ်ဆွေတွေကနေပြီးတော့သိညကြလာရောက်မယ်နော်ဟုတ်ပါဒီကောင်တော့ကွာငါမိတ်ဆွေဖြစ်နေကိုမပေါင်းညီမအောင်ဒီလောက်ကတိနဲ့တဲ့အကောင်ဆိုပြီးတော့ခွာကြမှာနော်အဲ့တကယ်လို့မှာသူကအဲ့လိုဒါနမှာဒါသူ့ဟာကိုမသိခြင်းမကမ်းခြင်းပဲနဲ့ကတိနဲ့ကောတရားဖြစ်နေတာသီလကြတော့ရှိသလားလို့မေးရင်လည်းပဲရရသားသားတတ်နိုင်ရှင်နဲ့တတ်နိုင်ခိုးလို့ရမယ်ရှင်နဲ့ခိုးသားမယ်လိန်လို့ရမယ်ရှင်နဲ့လိန်သားမယ်ပေါ့အဲ့လိုမျိုးလို့သီလပြတ်နေတဲ့သူဆိုတော့ဒီလောက်သီလမရှိတဲ့အကောင်ကတော့ကွာငါတို့ရဲ့မိတ်ဆွေရှင်နဲ့မှာငါတို့အထက်ထားချင်ပါဘူးလို့ဟောဒီလိုကလည်းဖြစ်မှာနော်ဒါနသာသီလသာလားလို့မေးတော့လည်းပဲခုနပြောတဲ့မေတ္တာတို့ဟုတ်တော့လားပညာတို့ဆိုတဲ့ဟာတွေလည်းပဲသူဘာမှပညာလည်းရှိမှာမဟုတ်ဘာမှမေတ္တာတရားလည်းရှိမှာမဟုတ်ဥပ္ပခာတရားလည်းရှိမှာမဟုတ်ဆိုတော့ဆိုလိုတာကတော့ဒီပါရမီလို့ဆိုတဲ့အရာတွေကအလွန်လူရာဝင်ဖို့အပိုင်းဆိုင်ရာတွေအလွန်လူရာဝင်ဖို့အပိုင်းဆိုင်ရာတွေမှာသူဒီပါရမီတွေချွေးရင်းနေပြီဗျာဘာသာချွေးရင်းမလားသီလချွေးရင်းမလားအဲ့လိုရဒီမေတ္တာတွေခန္တီတွေချွေးရင်းမလားဒါလို့ချွေးရင်းသူလူရာမဝင်သူလူရာမဝင်ဘူးလို့ဆိုလို့ကျင်သူလူပေါင်းမဆန့်သူလူကောင်းမဆန့်ဘူးလို့ဆိုလို့ရှိရင်သိစရာဆိုတာကလူကြီးကမှရပါတ